ခမီးတော်သားတော်တန်ရှင်းသောဝိညာဉ်တော်၏နာမတော်မြတ်၌အာမင်ဆုတောင်းကြစို့တပည့်တော်တို့အားနေ၏အလင်းကိုတော်၎င်းတဘာဝအလင်းကိုတော်၎င်းပေးသနာတော်မူခြင်းအားဖြင့်သွာလာရာ၌တော်၎င်းကြည့်ရှုရာ၌တော်၎င်းလောက်ကံရာ၌တော်၎င်းခလုတ်မတိစူးမညီစေရန်အတွက်ကိုရောရှင်လမ်းပြတန်တဲ့ပြီးလျက်ပြညွန်ပြီးလျက်ရှိပါသည်ဤထက်ပို၍အရေးကြီးသောတပည့်တော်တို့၏ဝိညာဉ်ရေးအသက်တာအလင်းတန်းဖြစ်သည့်တမန်တရားတော်၏အလင်းတော်အားဖြင့်တပည့်တော်တို့အားလောက၏တိုက်ခိုက်မှုလောက၏စုံစမ်းမှုနောက်ရှက်မှုဖျက်ဆီးမှုမကောင်းမှုများအားလုံးကိုတပည့်တော်တို့ကြော်လွှားနိုင်စေရန်အတွက်ကိုရောရှင်၏တမန်တရားတော်၏အလင်းကိုအင်အားကောင်းစွာဖြင့်တပည့်တော်တို့၏နေ့စဉ်တက်တာ၌တော်၎င်းတပည့်တော်တို့၏ဝိညာဉ်အတွဲ၌တော်၎င်းဝိညာဉ်တက်တာ၌တော်၎င်းကိုရောရှင်လမ်းပြခေါ်ဆောင်ပေးတော်မူပါဤသို့ခေါ်ဆောင်ခြင်းအားဖြင့်တပည့်တော်တို့သည်ကိုရောရှင်အာမခံပေးခဲ့သောဂတိထားခဲ့သောထာဝရအသက်ချမ်းသာနှင့်ပို့မိုး၍နီးကပ်နိုင်စေမည်ကိုရောရှင်ဂတိထားတော်မူသောကယ်တင်ခြင်းကျေးဇူးတော်ကိုရရှိပိုင်ဆိုင်ရမည်ဟူသောဂတိကိုတပည့်တော်တို့ဘက်မှလက်စုပ်လက်ကင်ပြုနိုင်စေရန်ကူညီပေးတော်မူပါ။အိုတန်ရှင်းသောဝိညာဉ်တော်ဖျားဉာဏ်ပညာ၏အလင်းကျေးဇူးကိုတပည့်တော်တို့တူးချင်းစီပေါ်၌လုံလောက်စွာတောင်းလောင်းပေးခြင်းအားဖြင့်ဤအသက်ပေးနှုတ်တော်ထွက်စကားကိုပုံမူ၍နားလည်နိုင်စေရန်ပုံမူ၍ကျင့်ကြံအားထုတ်နိုင်သောခွန်အားကိုလည်းပေးသနာတော်မူပါမိကြောင်းနှိမ့်ချခြင်းဖြင့်တောင်းလျှောက်ကြပါသည်။အာမင်။ခမည်းတော်သားတော်တန်ရှင်းသောဝိညာဉ်တော်၏နာမတော်မြတ်၌အာမင်အားလုံးပဲဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာတော်သင်နဲ့နည်းနည်းခင်ဖြစ်ပါစေလို့ထပ်လောင်းပြီးတော့မှ Father နှုတ်ဆက်ရင်းနဲ့နောက် Father ရဲ့ဒီပို့ချချက်ခုနှစ်ကိုပါဝင်ဖို့ရန်အတွက်ဖိတ်ခေါ်ပါတယ်ပြီးခဲ့တဲ့ဘက်က Father တို့နော်ဒီအာဗြဟံအကြောင်းကိုကြည့်ခဲ့ကြတယ်အာဗြဟံကတော့အမွေသားအမွေခံမရခင်မှာတော့အမွေသားအမွေခံမရခင်မှာနော်မဲ့ခဲ့တဲ့နာမည်ဒီနေ့ကတော့ Father တို့ဟာနော်ဆက်ပြီးတော့မှအမွေသားအမွေခံမရခင်မှာသူအမွေသားအမွေခံယူဖို့အတွက်စူးစမ်းခဲ့တယ်နော်စူးစမ်းခဲ့တယ်ပထမတစ်ခေါက်ဒီပြီးခဲ့တဲ့ဘက်က Father ကဆင့်ကြော်ပြီးတော့ Father ပြောလိုက်တယ်အဲ့ဒီ Egypt ကျော်မနဲ့ Egypt ကျော်မဟေဂဲနဲ့နော်အီရှမိုင်းဆိုတဲ့အဲ့ဒီသားမရခင်မှာလည်းပဲဒီအာဗြဟံကဘာလုပ်ခဲ့တယ်လဲဆိုရင်နော်ဒီအမွေသားအမွေခံတစ်ယောက်ကိုသူမွေးစားဖို့ကြိုးစားခဲ့တယ်ဘုရားသခင်လက်မခံခဲ့ဘူးအဲ့ဒါကဘာဖြစ်လဲဆိုရင်နော်အဲ့ဒါဘာဖြစ်လဲဆိုရင်ဒမစကူးမြို့ကဒမစကူးမြို့ကသူ့ရဲ့နော်ဒမစကူးမြို့မှာအာဗြဟံရဲ့နော်ဘန္နာထိန်ဟုတ်လားဘန္နာထိန်သူ့ရဲ့မိဘဘယ်လိုခေါ်လဲဆိုရင်ဘာမှလို့ရအောင်နောက်အင်္ဂလိပ်စာအင်္ဂလိပ်ကိုကြားတော့ E L I E Z E R နော်အလီယေဇာ E L I E Z E L I E R Z E R အလီယေဇာလို့ခေါ်တယ်အဲ့ဒီဒမစကူမြို့ကသူ့ရဲ့ဘန္နာထိန်အလီယေဇာကိုလည်းပဲပထမဦးဆုံးသူ့ရဲ့အမွေစားအမွေခံဖြစ်နေသူဟာနော်မွေးစားဖို့ဒူးစားခဲ့တယ်ဒါပေမဲ့နောက်ပိုင်းမှာမဖြစ်ဘူးဖျားလက်မခံဘူးလက်မခံပြီးတဲ့နောက်ပိုင်းမှာဒီ Egypt ကျော်မှာဟေဂဲနဲ့တခါအကြောင်းပါပြီးတော့မှသားတယောက်ကိုရအောင်ယူတယ်အဲ့ဒါလည်းပဲသူ့ရဲ့တည်ယုံဝင်နော်ဒီအိမ်ထောင်ဖက်မဟုတ်တာကြောင့်မလို့ဘုရားသခင်ကသူ့ကိုလက်မခံခဲ့ဘူးနော်လက်မခံခဲ့ဘူးဆိုတော့ဒါကအာဗြဟံဘဝနဲ့သူရခဲ့တာအခု Father တို့ဒီနေ့သွားမှာကအာဗြဟံဘဝနဲ့သွားမယ်နော်အာဗြဟံအာဗြဟံနော်ကဲ
အာဗြဟံရဲ့အဓိပ္ပာယ်ကဘာလဲဆိုရင်ဖလူမျိုးကြီးရဲ့ဖခင်နော်လူမျိုးကြီးရဲ့ဖခင်လို့အဲ့လိုအဓိပ္ပာယ်ရတယ်လူမျိုးကြီးရဲ့ဖခင်ဆိုပေမဲ့ဒါပေမဲ့သူကတော့သူ့နဲ့ရတဲ့ကလေးကဘယ်နှစ်ယောက်ပဲလဲဆိုရင်တစ်ယောက်ပဲနော်အဲ့ဒါဘာဖြစ်လဲဆိုရင် Isaac now Isaac ရဲ့အမေကဘာဖြစ်လဲဆိုရင် Sarah နော်ကဲ Sarah ရဲ့အမေကနာမည်ကဘာလဲဆိုရင် Father တို့တနေ့ကြည့်ပြီးပြီနော်အိမ်ထောင်ရှက်မှာဒါမှမဟုတ်လည်းပဲသူဟာမင်းသမီးဟဲ့လားနော်မင်းသမီးပြီးတော့မှဟောရှိပါသေးတယ်နော်ကိုတနေ့ Father တို့ကြည့်ခဲ့တယ်ဒါပေမဲ့အိမ်ထောင်ရှက်မှာပြီးတော့မှမင်းသမီးဆိုပြီးတော့မှကဲဒီနေ့ Isaac ရဲ့နာမည်ကဘာအဓိပ္ပာယ်ရှိတာလဲဆိုရင် Isaac ရဲ့အဓိပ္ပာယ်Isaac နာမည်ကဘာအဓိပ္ပာယ်ရှိတာလဲဆိုရင်သူ့နာမည်ကနော်ဟိုဘာလဲရီမောတော့ပေါ့နော်ဒါမှမဟုတ်လည်းပဲပို့ပြီးတော့အဓိပ္ပာယ်ကဖြစ်အောင် Father တို့ဘာလဲပြန်လိုက်မယ်ဆိုရင်ပျော်ရွှင်တော်လို့ Father အဓိပ္ပာယ်ပြောမယ်ပျော်ရွှင်တော် Isaac ရဲ့နာမည်အဓိပ္ပာယ်ကဘာကြောင့်ရီမောတော်ဘာကြောင့်ပျော်ရွှင်တော်လို့ Father ပြောရတယ်လဲဆိုရင်အာဗြဟံကနော်တနေ့သောအခါမှာအာဗြဟံကနေရလည်းပဲပူနေတာကြောင့်မို့နော်အဲ့ဒီသူ့ရဲ့အိမ်ရှိမှသူကုတ်ပြက်မှာသူထိုင်နေရန်ကနေပြီးလူ3ယောက်ကိုဘက်ကနေရိတ်ကနေအဲ့လိုလမ်းလျှောက်တာတော့သူတွေ့လိုက်တဲ့အခါကျတော့နော်အာဗြဟံကအရန်ကိုအဲဝတ်ပြုငါတဲ့ပုဂ္ဂိုလ် Father တို့ပြောပြီးပြီနော်ယုံကြည်ခြင်းရဲ့ဖခင်ဖြစ်တာကြောင့်ဒီသစိမ်းတွေဧည့်သည်အာဂန္တုတွေမုတ်ဆိုးမတွေပြီးတော့မှနော်ကလေးမိဘမဲ့ကလေးတွေဒီအုပ်စုတအုပ်စုကိုဘယ်တော့မှနှစ်လူမရှုရဘူးဆိုတဲ့အဲ့ဒီတရားအဲ့ဒီကျင့်ဝတ်ကသူကလုံးဝကိုနော်နိုင်တယ်ဒါကြောင့်မလို့သူ့အိမ်ဖက်ကိုဟာလားနော်ဒီဥတီပြီးတော့မှလာနေတဲ့လူ3ယောက်နော်တရိပ်နဲ့အဲ့လိုလာနေတာသူတွေ့တဲ့ခါကျတော့သူ့အိမ်ကိုမရောက်သေးဘူးသူကပြေးပြီးတော့သားကြိုလိုက်တယ်နော်ပြေးသွားကြိုလိုက်တယ်သားကြိုပြီးတော့မှလာခဲ့ဖို့နော်လာခဲ့ဖို့သူသားကြိုလိုက်တယ်ထားလိုက်တယ်အဲ့ဒီမှာသူကျွေးစရာရှိတာငွေစရာရှိတာအဲ့ဘက်ပြုတ်စရာတွေကုန်ပြုတ်ပြီးတဲ့ခါမှာဘာလုပ်တာလဲအဲ့ဒီမှာအဲ့ဒီဧည့်သည်3ယောက်ကဘသူခေါ်လိုက်တာလဲဆိုရင်ဆာရာကိုခေါ်လိုက်တယ်ဆာရာမိမရောဆိုတော့ရှိတယ်တဲ့ခေါ်လိုက်လို့ပြောလိုက်တာခေါ်လိုက်လို့ပြောတဲ့ခါမှာနော်ခေါ်လိုက်တယ်ဒါပေမဲ့အဲ့ဒီမှာဆာရာအမျိုးသမီးတွေဆိုတာကဒီလိုဧည့်သည်သစိမ်းတွေရှိမှတခါတည်းခေါ်တိုင်းလည်းပဲသွားပြီးတော့မှထိုင်နေတိတ်မရှိဘူးနော်ဘာဖြစ်တော့ဒါဂျူးလူမျိုးတွေရဲ့နော်ယဉ်ကျေးမှုပေါ့လေဒါသူတို့အမျိုးသမီးတွေအတွက်ကအများဆုံးနော်လူဝင်ဆက်တဲ့အနေအထားမျိုးဆိုတာဟိုမလန်းမကန်ကနေပြီးတော့မှနေပြီးတော့မှနော်ဒီကိုယ့်ရဲ့အိမ်တော်ဦးစီးနဲ့ဧည့်သည်တွေစကားပြောနေတာကိုနားထောင်တော့လို့ပဲသွားပြီးတော့တကယ်ပကုံးရှင်ပြီးတော့မှသူ့ရဲ့အိမ်တော်ဦးစီးနဲ့ပကုံးရှင်ပြီးတော့မှထိုင်ဖို့ပါဘူးဆိုတာကဒါသူတို့မှလုပ်လို့မရှိဘူးအဲ့လိုမလုပ်လို့မရှိဘူးဆိုတော့အဲ့ဒါမိမညံ့လို့ Father တန်စားထားတော့အခုဒီခေတ်ဒီကမှလည်းအဲ့လိုလုပ်ဖို့ဆိုလိုချင်တာမဟုတ်ဘူးနော်ဒီခေတ်ဒီကမှကလူတိုင်းကဒန်းတူ Father တို့တန်မိုးထားတယ်ဆိုတော့ကကြတော့နော်အမျိုးသမီးတွေလည်းပဲကိုယ့်ရဲ့အမျိုးသားနဲ့နော်ရှင်ပြီးတော့မှထိုင်လို့ရတယ်ဒါပေမဲ့တခုတော့ရှိတယ်ဘာလဲဆိုရင်သူများရှိမှကိုယ့်ယောက်ျားကိုနိုင်တယ်ဆိုတဲ့ပုံစံမျိုးတွေဘယ်တော့မှမလုပ်ပါနဲ့တချို့မျိုးသမီးတွေအဲ့ဒါလိုလုပ်တတ်တယ်နော်ဒါမျိုးတွေဟာကိုယ်လည်းပဲသိက္ခာမရှိသလိုကိုယ့်ယောက်ျားကိုလည်းကိုယ်သိက္ခာချတယ်ဘလောက်ပဲပညာမတတ်ပညာတတ်အိမ်တော်ဦးစီးကအိမ်တော်ဦးစီးနော်အချင်းချင်းလေးစားဖို့လိုတယ်အခုဆာရာကမထွက်လာပဲနဲ့အဲ့ဒီနာခက်လန်းလန်းကနေပြီးတော့သူနေတယ်ဆိုတာလည်းပဲဒါသူတို့ရဲ့ယဉ်ကျေးမှုပါဒါပေမဲ့ Father တို့ဒီခေတ်ယဉ်ကျေးမှုကြတော့အဲ့လိုတော့မဟုတ်တော့ဘူးလာထိုင်လို့ရတယ်ရင်ကျေးလေးတိမ်မွေးလေးလာထိုင်လို့ရတယ်ဟုတ်ပြီနော်အဲ့လိုလာထိုင်နိုင်လည်းပဲဟာလာနော်ဒီအတက်ရဲပါလားလို့ဘယ်သူမှမပြောဘူးဒါပေမဲ့နော်သူ့ရဲ့အပြောဆိုသူ့ရဲ့ပြုမှုကြည့်ပြီးတော့မှအတက်ရဲခြင်းမရဲခြင်းဟလာနော်ပြီးတော့မှနော်ဒီဧည့်သည်ပေါ်မှာဧည့်သည်ကိုလေးစားခြင်းမလေးစားခြင်းဆိုတာအဲ့ဒီပေါ်မှာမူတည်တယ်ပြောတဲ့စကားတွေအသုံးလုံးတွေပေါ်မှာမူတည်ပြီးတော့မှဒါပေမဲ့အဲ့ဒီတုန်းကနော်ဒီဧည့်သည်၃ယောက်ကအာဗြဟံကိုမင်းအမျိုးသမီးကိုခေါ်လိုက်လို့ခေါ်တဲ့အခါမှာဆာရာမလဲမကမ်းမှာပဲသူနေတယ်အထိပြန်တိထွက်မလာဘူးအဲ့ဒီချိန်မှာဘာပြောလိုက်တယ်လဲဆိုရင်နေယောက်သားကြားအောင်ပြောလိုက်တယ်နောက်နေ့ဒီချိန်မှာမင်းတို့သားတယောက်ကိုရလိမ့်မယ်လို့
နော်အဲ့ဒီဧည့်သည်3ယောက်ကသူတို့အဲ့လိုပြောခဲ့တယ်အဲ့လိုပြောလိုက်တဲ့အချိန်မှာဘာဖြစ်တာလဲအာဗြဟံကတော့ဘာမှမတုံ့ပြန်ဘူးဒါပေမဲ့ဆာရာကကျတော့ပြုံးလိုက်တယ်ရည်လိုက်တယ်လို့ပြောတယ်နော်ပြုံးလိုက်တယ်ရည်လိုက်တယ်လို့ပြောတဲ့အခါမှာ father တို့ကအရင်တုန်းက father ကိုယ်တိုင်ပေါ့နော်လှောင်တယ်လို့အဲ့လိုထင်တာဟိုပျော်ပြီးတော့မှပျော်တာလည်းပဲဖြစ်နိုင်တယ်ပြီးတော့နောက်တစ်ခုကသူရှက်သွားတာလည်းဖြစ်နိုင်တယ်အမျိုးသမီးဆိုတော့ဟာလားနော်ဘာကြောင့်လဲဆိုရင်ဒီအသက်အရွယ်မှာအိမ်တော်ရဲ့ဒုက္ခတွေဆန်စားရမယ့်အရွယ်မဟုတ်တော့ဘူးဆိုပြီးတော့မှဆာရာကနော်ဒါရှက်သွေးဖြာပြီးတော့မှသူပြုံးလိုက်တာရည်လိုက်တာလည်းပဲဖြစ်နိုင်တယ်နော်အဲ့ဒီချိန်မှာအဲ့ဒီဧည့်သည်3ယောက်တည်းက1ယောက်ကပြောလိုက်တယ်ဘာလို့ရည်တာလဲဆိုတော့အဲ့ဒီချိန်မှာဆာရာကချက်ချင်းပဲသူ့ရဲ့အိမ်ကြီးကိုပြန်ထိန်းပြီးတော့မှကျမမရည်ပါဘူးလို့ပြောလိုက်ရတယ်အဲ့လားနော်အဲ့လိုပြောလိုက်ရတယ်ဘာပဲဖြစ်ဖြစ်အဲ့ဒါကိုအနီးဖြစ်ပြီးတော့မှနော်ဣဇက်ဆိုတဲ့နာမည်ကရီမောသောဒါမှမဟုတ်လည်းပဲပျော်ရွှင်သောဆိုတဲ့အဓိပ္ပာယ်ရခဲ့တယ်။ဘာကြောင့်လဲဆာရာကအဲ့ဒီသတင်းကိုကြားလိုက်တဲ့အခါမှာနော်အဲ့ဒီသတင်းစကားကိုကြားလိုက်တဲ့အခါမှာသူကချက်ချင်းပဲရှက်ပြီးတော့မှသူပြုံးတာလည်းဖြစ်နိုင်တယ်။ဟုတ်လားနော်ဘာကြောင့်လဲခုနပြောသလိုပဲဒီအသက်ဒီအရွယ်မှာအိမ်ထောင်ရေးစီးစိမ်တွေပါဆန်သားမဲ့အချိန်မဟုတ်တော့ဘူးလို့သူတို့ထင်တယ်။နော်ဒါပေမဲ့လည်းပဲသူကတော့ရီတော့ရီလိုက်တယ်အဲ့ဒါကြောင့်မို့ဣဇက်ရဲ့နာမည်ကရီမောသောဒါမှမဟုတ်ပျော်ရွှင်သောနော်ဝမ်းသာတာပေါ့နော်ဝမ်းသာတယ်လို့အဓိပ္ပာယ်ရတယ်အဲ့ဒါနော်ဝမ်းသာတယ်လို့အဓိပ္ပာယ်ရတယ်ကဲအခုဒါကြောင့်မို့ဒီကနေစပြီးတော့မှအာဗြဟံရဲ့နာမည်ကအာဗြဟံကနေပြီးတော့မှအာဗြဟံဆိုတာဖြစ်သွားတယ်ဆာရာကလည်းပဲဆာရဲဘဝကနေပြီးတော့မှဆာရာဘဝကိုရောက်လာတယ်နော်ဆာရဲဘဝကနေပြီးတော့မှဆာရာဘဝကိုရောက်လာခဲ့အဲ့လိုရောက်လာပြီးတော့မှသူတို့ကသားသမီးတွေအသားတွေသားရပြီမဲ့သားတယောက်တည်းပဲနော်တူတီးတော်သားအခုမှတ်ထားမယ်နော်တူတီးတော်သားတွေဘယ်နှယောက်ရှိတယ်လဲဆိုတာအာဗြဟံပြီးတော့မှနော်ဆာမူရယ်ပြီးတော့မှဆမ်ဆွန်စသဖြင့်ဒါတွေအားလုံးကတယောက်ဒီပဲတယောက်တည်းပဲမွေးခဲ့တဲ့သားသမီးတွေဖြစ်တယ်ဆိုတော့ဘုရားသခင်သုံးတဲ့သူတွေထဲမှာအများကြီးမွေးတဲ့သူတွေလည်းရှိတယ်ဒါပေမဲ့ထူးထူးခြားခြားနော်ဒီတူတီတော်သားတွေပဲမွေးခိုင်းတာလည်းပဲရှိတယ်ခုနပြောပြီးပြီနော်အာဗြဟံလည်းပဲဣဇက်ကိုတူတီပဲမွေးလိုက်တယ်နော်ပြီးတော့မှဆာမူရယ်လည်းပဲသူ့အမေကသူ့တယောက်တည်းပဲအသက်ကြီးမှမွေးတာဆမ်ဆွန်လည်းပဲသူ့ရဲ့အမေကသူ့အသက်ကြီးမှမွေးတာတခါစေကျော်ကျန်းဆရာယောဟန်လည်းပဲသူ့မိဘတွေကအသက်ကြီးမှမွေးတယ်ကဲဒီမှာကယ်ရင်ချင်းသမိုင်းမှာအသက်ကြီးမှမွေးတယ်နော်စုံတွဲဒီတွဲရှိတယ်အဲ့ဒီထဲမှာနော်ဒီဂျော့ကင်နဲ့အန်တို့ကလည်းပဲနော်ကျမ်းစာထဲမှာမဖော်ပြထားပြီမဲ့ဂျော့ကင်နဲ့အန်တို့ကလည်းပဲအသက်ကြီးမှနော်အမိမဲတော်ကိုသူတို့ကရတယ်၅တွဲရှိတယ်နော်ကျမ်းစာထဲမှာဖော်ပြထားတာ၄တွဲကျမ်းစာထဲမှာမဖော်ပြထားဘဲနဲ့ father တို့နော်ဒီprotovangelium လို့ခေါ်တဲ့နော်ဒီ protovangelium လို့ခေါ်တဲ့နော်ကျမ်းစာလို့မသက်မှတ်ထားတဲ့နော်ဒီစာဆောင်တွေထဲမှာပါတဲ့နော်ကျမ်းစာလို့ father တို့မသက်မှတ်ထားတဲ့အဲ့စာဆောင်ထဲမှာရှေ့ခရစ်ယာန်တွေရေးသားခဲ့တဲ့စာဆောင်ထဲမှာပါတဲ့နော်ဒီစာဆောင်ထဲမှာ father တို့ဗာတွေ့ရတယ်လေဆိုရင်ဂျော့ကင်နဲ့အန်တို့ကလည်းပဲအသက်ကြီးမှရတယ်ဒါကြောင့်လို့၅တွဲ၄တွဲကကျမ်းစာထဲမှာတစ်တွဲရတော့ဖြင့်ကျမ်းစာထဲမှာဖော်ပြထားတာချင်းမရှိဘူးဒါပေမဲ့အစင်အလာရသူတို့ကအသက်လူမျိုးတုံတင်ထားတဲ့မေရောရဲ့မိဘတော့၅တွဲရှိတယ်အဲ့ဒီ၅တွဲမှာ6တွဲမြောက်တွဲထပ်ပြီးတော့လာတယ်အဲ့ဒီ6တွဲမြောက်တွဲကကြတော့ဘာတူလဲဆိုရင်အပြိုကညာကသားယောက်ျားကိုဖွားမြင်တာတူဒီတော်သားကိုဖွားမြင်တာကဲဒီမှာရှင်းသွားပြီနော်ဒီဘက်က၅တွဲအသက်ကြီးမှကလေးတယောက်စီထုံးကားတယ်ဒါပေမဲ့ဒီမှာအပြိုကညာဒါပေမဲ့လည်းပဲတူဒီတော်သားကိုမွေးဖွားတယ်ယေရှုသခင်ကိုမွေးဖွားခဲ့တယ်ဒါနော်မေရောသခင်မကိုလက်မခံနိုင်တဲ့သူတွေမေရောသခင်မနဲ့ပတ်သက်ပြီးတော့မှကက်သလစ်သာသနာကိုတိုက်ခိုက်နေတဲ့သူတွေအတွက်နော်ထဲ့သွင်းစဉ်းစားဖို့လိုအပ်တဲ့အချက်ဖြစ်ပါတယ်နော်ထဲ့သွင်းစဉ်းစားဖို့လိုအပ်တဲ့အချက်ဖြစ်ပါတယ်နော်ဘာကြောင့်လဲဆိုရင်ဒါတွေဟာနော်စိတ်ကူးနဲ့ဘုရားသခင်ရဲ့စိတ်ကူးနဲ့ဖြစ်လာတဲ့ကိစ္စတွေမဟုတ်ဘူးဘုရားသခင်ရဲ့တကယ်ဟာလာနော်အစီအမံကောင်းနဲ့စနစ်တကျနဲ့ရေးဆွဲခဲ့တဲ့အစီအမံတွေဖြစ်ပါတယ်ဒါကြောင့်မလို့ဖ
ဖျားတဲ့လူကနော်ဒီဖျားကိုလူကမကြောပါနဲ့နော်ဒီဗာလေဆရာတဲ့တပည့်ကလက်ဆောင်မထက်နိုင်ဘူးဆိုတဲ့အကြောင်းယေရှုသခင်ပြောထားပြီးသားဖြစ်ပါတယ်ဒါကြောင့်မို့ကိုလက်မခံနိုင်ရင်လည်းပဲနော်ဒီဖျားသခင်ရဲ့အစီအမံတွေကိုအမျိုးမျိုးပြောပြီးတော့မှနော်မတိုက်ခိုက်ပါနဲ့ဒါတွေဟာနော်တရားသဘောမညီပါဘူးနော်တရားသဘောမညီပါဘူးဆိုတော့ခုနပြောတဲ့အသက်ကြီးမှကလေးရတဲ့တူတီတော်သားတွေရတယ်နော်ငါတွဲဖာသာတို့တွေ့ရတယ်လို့အကြမ်းပြတ်မော့နော်ပြီးတော့မှဓမ္မသက်မှာကြတော့အပြိုကညာကတားယောက်ျားကိုဖွားမြင်ရတယ်ဆိုတာဟုတ်လားနော်ဒါတွေကဘာဖြစ်တာလဲဆိုရင်ရှန့်ပြီးတော့မှ father နားလည်ရမယ့်အရာဖြစ်တယ်။ Okay ဆိုတော့အာဗြဟံနဲ့ဆာရာနော်နာမည်ပြောင်းပြီးတော့အခုတားရမှာပြီဆိုတော့ကဲ Isaac လို့သူတို့ဟာမဲ့လိုက်တယ်နော် Isaac လို့မဲ့လိုက်တယ် Isaac ကိုနော်နှုတ်ခွာတဲ့နေ့မှာအာဗြဟံကဘာလုပ်တာလဲဆိုရင်ပွဲကြီးကြီးလုပ်တယ်နော်ပွဲကြီးကြီးလုပ်တယ်ကဲပြီးတော့မှ Isaac ကနောက်ထပ်နော်အသက်အရွယ်အားဖြင့်တော့ဘယ်လောက်ထိဖြစ်မလဲတော့မသိဘူးတိတိကျကျတော့သူကပြောမထားဘူးဒါပေမဲ့နော်အဲ့ဒီတရက်ကြတော့ဖခင်သခင်ကအာဗြဟံကိုမလုပ်လိုက်တာလဲဆိုရင်ခေါ်လိုက်တယ်အာဗြဟံလို့နောက်အာဗြဟံကပြောလိုက်တယ်အမိန့်ရှိတော်မူပါဗျာလို့အဲ့ဒါအာဗြဟံကဖခင်သခင်အာဗြဟံကိုပြောလိုက်တာလဲဆိုရင်မင်းသားကိုခေါ်ပြီးတော့မှငါပြမယ်တောင်တော်ကိုတွားအဲ့ဒီတောင်ပေါ်မှာမင်းရဲ့သားဣဇက်ကိုငါ့ကိုပူဇော်ချီဆိုပြီးတော့မှဖခင်သခင်ကအာဗြဟံကိုအဲ့လိုအမိန့်ပေးလိုက်တယ်အဲ့ဒီချိန်မှာအာဗြဟံကဘယ်လိုဖြစ်မယ်လို့ခံစားရမလဲဘယ်လိုဖြစ်မယ်လို့နော်စိတ်ထဲမှာထင်တာတူဒီတော်သားနော်ဒီသားရတဲ့ချိန်မှာအာဗြဟံကတတ်တရားပြည့်နေပြီသားတယောက်ရဖို့ကြီးနှစ်ပေါင်း100စောင့်ခဲ့ရတယ်နော်နှစ်ပေါင်း100စောင့်ခဲ့ရတယ်ပြီးတော့မှနှစ်ပေါင်း100စောင့်ခဲ့ရအောင်နဲ့မကဘဲနဲ့ဟာလာနော်သူများတွေရဲ့တိုက်ခိုက်တာတွေသူများတွေရဲ့ဝေဖန်တာတွေနော်သူများတွေရဲ့အနိုင်ခံတာတွေစသဖြင့်ဒါတွေသူခံစားခဲ့ရတယ်အခုသားတယောက်ရလာပြီနော်သားတယောက်ရလာပြီဖခင်ရဲ့ကောင်းကြီးတော်ကြောင့်မလို့သားတယောက်ရောက်လာပြီအဲ့ဒီရလာတဲ့သားကိုတစ်ခါပြန်ပြီးတော့မှအခုပူဇော်ပါလို့ထပ်တောင်းဆိုနေတယ်ဘယ်လိုခံစားရမလဲကိုချင်းစာကြည့်လိုက်နော်ကိုချင်းစာကြည့်လိုက်နော်အခုမိဘတွေဖြစ်နေတဲ့သူတွေသားသမီးတွေရှိနေတဲ့သူတွေဆိုရင်ကိုယ့်ရဲ့သားသမီးတွေနေထိုင်မကောင်းလေးဖြစ်တာတောင်မှစိုးပါစိုးအခုဒီချိန်မှာကိုဗစ်ဖြစ်တယ်နော်ကိုဗစ်ဖြစ်တဲ့ခါတခါတည်းကိုဗစ်ဖြစ်လိုက်တာတခါသွားတော့မှအတိုင်းပဲစိတ်ထဲမှာအဲ့လိုမပူရဘူးလားမပူလောက်ဘူးလားမခံစားရဘူးလားနော်မခံစားရဘူးလားအဲ့ဒါကတကယ်သွားမယ်မသွားဘူးဆိုတာလည်းပဲ father တို့သိတာလည်းမဟုတ်ဘူးနော်မသွားလည်းမသွားဘူးလူငယ်တွေဆိုရင်မသွားဘူးပို့သိကြတယ်လူကြီးတွေဆိုရင်ဒါပြောလို့မရဘူးဒါပေမဲ့တခြားယောဂအခန်းတွေရှိနေတော့ဒါဖြစ်နိုင်တယ်အခုကျတော့တက်ပြီးတော့မှပူဇော်ပါပြောခဲ့တဲ့ဟိုကသိမယ်ဆိုတာသိကြလားမသိကြဘူးလားတိကြလားမတိကြဘူးလားတိကြလားမတိကြဘူးလားသိကြလားမသိကြဘူးလားသိကြနေလေ father တို့ရဲ့နော်မိဘတွေပဲဖြစ်အတိတွေပဲဖြစ်နော်သားသမီးတွေပဲဖြစ်ညီကိုမောင်နှမတွေပဲဖြစ်ကိုဗစ်ဖြစ်တယ်ဆိုတာသိမယ်မသိဘူးဆိုတာ father တို့ယတိပဲပြောလို့မရဘူးဒါကြောင့်မှ father တို့အဲ့လောက်ပူတယ်ဆိုရင်အာဗြဟံတူတီတော်သားငါညွန်ပြမယ်တောင်ပေါ်သွားအဲ့ဒီမှာငါ့ကိုပူဇော်ချီဆိုပြီးတော့မှပြောလိုက်တဲ့အခါမှာသေဖို့ကသေချာနေပြီနော်သေဖို့ကလည်းသေချာနေပြီနေရာလည်းသိနေပြီဆိုတော့ဘယ်လိုခံစားရမလဲမခံစားရဘူးလို့တော့မထင်ဘူးခံစားရမယ်ဒါပေမဲ့အဲ့လိုခံစားရပြီမဲ့အာဗြဟံကဘုရားသခင်ရဲ့အမိန့်တော်ကိုသူလွန်ဆန်သလားဆိုရင်မလွန်ဆန်ဘူးသူ့ရဲ့သားကိုခေါ်နောက်တည့်ရက်ဒီနေ့လိုပြဒိတ်ရတယ်နှစ်ပတ်ကြာလို့ရှိရင်သူ့သားကိုခေါ်ပြီးတော့မှလူအပ်တဲ့နော်ထင်းတွေပါတွေပူဇော်ဒီထင်းတွေပါတွေပေါ့နော်ထင်းရယ်ပြီးတော့မှဒါဒုတ်ဓာတ်တွေကင်ပြီးတော့မှသူတို့ကမြဲပေါ်စီးပြီးတော့မှသူ့ရဲ့အစီခံနဲ့သွားလိုက်တယ်သွားရင်နဲ့တဏှာရောက်တဲ့ခါကျတော့နော်အဲ့ဒီသူ့အစီခံတွေထားခဲ့ပြီးတော့မှအာဗြဟံနဲ့သူ့ရဲ့သားနှစ်ယောက်တည်းပဲသွားလိုက်တယ်နော်သွားပြီးတော့မှအဲ့ဒီအာဗြဟံနဲ့ဣဇက်တို့သူတို့သွားနေတဲ့ချိန်မှာဣဇက်ကမေးလိုက်တယ်အဖေဒီမှာဟလာနော်ပူဇော်ဖို့ထင်းလည်းပဲရှိနေပြီနော်ဒါပေမဲ့ရစ်ကောင်ကမလဲလို့မေးလိုက်တယ်အဲ့ဒါမပူနဲ့ဘုရားသခင်ကသူစီစဉ်ထားတယ်ဆိုပြီးတော့မှအာဗြဟံကပြောလိုက်တယ်ဆိုတဲ့အကြောင်းလည်းပဲကျမ်းစာထဲမှာတွေ့ရတယ်အဲ့ဒီ
အာဗြဟံနဲ့ဣဇက်တို့တွားရင်နဲ့တရွေ့နဲ့တွားလိုက်တာဘယ်ရောက်သွားတာလဲဆိုရင်နော်မောရိယတောင်ကိုရောက်သွားတယ်မောရိယတောင်နော်အဲ့ဒီမောရိယတောင်ကိုဆိုတာရောက်သွားတယ်ရောက်သွားပြီးတော့မှအဲ့ဒီခါမှာအာဗြဟံကလည်းပဲသူ့ရဲ့သားကိုသူရှင်းပြမှာဖြစ်မှာပေါ့တားရေဖျားသခင်ကအဖေကိုအဲ့လိုလုပ်ဖို့သားကိုအဲ့လိုလုပ်ဖို့နော်ပူဇော်ဖို့မိတ်ပြီးတယ်အဖေလည်းပဲမပူဇော်ချင်နေမဲ့တားကိုပူဇော်ရတော့မယ်ဆိုပြီးတော့မှနော်ဘာလုပ်တာလဲဆိုရင်သူ့သားရဲ့လက်တွေခြေတွေချီမှာပေါ့တောက်မှာပေါ့နော်အဲ့ဒါနဲ့နော်ဒီပလန်ပေါ်မှာသူကတန်ထားလိုက်ပြီနော်ဓာတ်နဲ့ထိုးမယ်လုပ်တဲ့အခါကျမှဘုရားသခင်ကသူ့ကိုဘာလုပ်လိုက်တာလဲဆိုရင်တားလိုက်တယ်ကဲဒီနေရာမှာပြည့်ညတ်တော်တစ်ခုပါလာပြီနော်အဲ့ဒီပူဇော်ခြင်းနဲ့ပတ်သက်ပြီးတော့မှဘာလဲဆိုရင်ဒီမတိုင်ခင်တုန်းကအာဗြဟံရဲ့အမျိုးတွေကအာဗြဟံနေတဲ့အမျိုးတွေပြီးတော့မှဘုပြီးခဲ့တဲ့ဘက်ကသာတို့ကြည့်ခဲ့တဲ့မက်ဆိုပိုတေးမီးယားတောက်ပိုင်းမှာရှိတဲ့ဒီလူမျိုးစုတွေဘယ်လိုလူမျိုးစုတွေပဲဖြစ်နေနော်အာဗြဟံနေခဲ့တဲ့နော်ကြံ့လေနေတဲ့နော်စက်စားနေတဲ့ဒီမက်ဆိုပိုတေးမီးယားတောက်ပိုင်းမှာရှိတဲ့လူမျိုးစုတွေကဘာလုပ်တာလဲဆိုရင်လူအသက်ကိုတတ်ပြီးတော့မှပူဇော်တဲ့အလေးအထားရှိခဲ့တယ်ဒါမှတ်ထားမယ်နော်လူအသက်ကိုပူဇော်ပြီးတော့မှလူအသက်ကိုတက်ပြီးတော့မှပူဇော်တယ်အလေးထားရှိတယ်ပူဇော်တဲ့နေရာမှာမီးရှို့ပြီးတော့မှသူကပူဇော်တာပုံများတယ်နော်ဘာကြောင့်လဲဆိုရင်ကင်တဲ့အနှံ့ကပို့ပြီးတော့မှမွှေးတာကိုနော် father တို့ပြုတ်တာတို့ဘာလို့နဲ့စားလို့ရှိရင်ကြော်တာတို့ဘာလို့နဲ့စားလို့ရှိရင်ကင်နာကပို့ပြီးတော့မှညော်နဲ့ပို့ပြင်းတယ်နော်ညော်နဲ့ပို့ပြင်းတယ်ဒါကြောင့်ပို့ပြင်းတဲ့ခါကျတော့သူတို့ရဲ့နော်ဒီအယူဆကဟိုအထက်ကိုပို့ရောက်တယ်အဝေးကိုပို့ပြန့်တယ်လို့သူတို့အဲ့လိုခံယူတယ်အဲ့လိုယုံကြည်တယ်ဒါကြောင့်မို့သူတို့ကနော်မီးရှို့ပူဇော်ရာရက်ကိုပို့ပြီးတော့အဓိကထားတယ်တခြားပူဇော်ရာရက်တွေထက်မီးရှို့ပူဇော်ရာရက်ကိုပို့ပြီးတော့မှသူတို့ကနော်ဒီဒါလုပ်လို့ရှိတယ်ဦးစားပေးလို့ရှိတယ်လုပ်လို့ရှိတယ်ဆိုတော့ဒီနေရာမှာအာဗြဟံလည်းပဲတစ်ချိန်လုံးကဒီလိုလုပ်ခဲ့ကောင်းလုပ်ခဲ့မယ်နော်လုပ်ခဲ့တာကြောင့်မလို့အခုကတော့ father တို့ကနော်ဒီခေတ်ဒီခါလူယဉ်ကျေးမှုတွေလူကုန်တိတ်ခါတွေနော်လူခွင့်ရေးတွေပါလေအကြောင်းပြောတာများတော့ father ကမတရားသဖြင့်လုပ်လို့ရှိရင်ဒါလူခွင့်ရေးချိုးပေါက်တယ်လို့ father အဲ့လိုသိနေပေမဲ့အဲ့ဒီခါမှာအာဗြဟံအနေနဲ့ဣဇက်ကိုပူဇော်ပါလို့ပြောလိုက်တာဟာသူ့အနေနဲ့နော်အာဘုရားကိုသူချစ်တယ်ကြောင်မဆန်းသားတာသူ့သားရဲ့အခွင့်အရေးသူ့သားရဲ့ဂုဏ်တိတ်ခါကိုအဖေဖြစ်တဲ့သူကဖြက်စီးနေတယ်အဖေဖြစ်တဲ့သူကဖောက်ချက်နေတယ်ဆိုတာ तू မသိလိုက်ဘူး तू မခံစားရဘူးပြီးတော့မှဘုရားသခင်နဲ့သူ့နဲ့နော်ပဋိညာဉ်ဖွဲ့ဖို့ရန်အတွက်ကပို့ပြီးတော့မှအရေးကြီးတယ်သူ့သားကအရေးမကြီးဘူးသူ့အတွက်ကဘုရားသခင်ကသူ့ပေါ်မှာနော်ဒီစိတ်ကြည်ဖြူဖို့နော်ကောင်းကြီးပေးဖို့ကပို့ပြီးအရေးကြီးနေတယ်သူ့သားကိုတက်ပြီးတော့မှပူဇော်ရစေဘုရားသခင်ကသူ့ပေါ်မှာမညှိုးညံ့ရင်တော်ပြီဆိုတဲ့အဲ့ဒီခံယူချက်တွေရှိတယ်အရင်တော့လူတွေကဒါကြောင့်မလို့သားကိုတက်ပြီးတော့မှပူဇော်ရင်လည်းပဲတောင်းပူဘူးနော် father တို့သာအခုဒီခေတ်ဒီခါတွေးနေ father တို့တွေးခုနစန္ဒာခိုင်းတာပြီးတော့မှပြီးခဲ့တဲ့နေ့ကနော်မနေ့ကပေါ့မနေ့ကနော်အဲ့ဒီတရားသူကြီးဂျော့တာကသူ့ရဲ့သမီးကိုပူဇော်ဖို့လည်းပဲနော်သူ့အနေနဲ့ဝမ်းတော်နေတယ်နော်ဝမ်းတော်နေတယ်ဒါပေမဲ့လည်းပဲပူဇော်ရမှာဘာဖြစ်တော့ဖះကသူ့ကိုမညှိုးညင်ဖို့ဖះကသူ့ပေါ်မှာအမျက်တော်မရှာဖို့ရည်ကြီးတယ်သူ့သမီးသိတာမသိတာအရေးမကြီးဘူးတကယ်လို့များ father တို့ဒီခေတ်ဒီခါရဲ့လူဆန်တရားနဲ့ father တို့ကြည့်မယ်ဆိုရင်လူကောင်တိတ်ခါရဲ့လူအခွင့်အရေးတွေနဲ့ကြည့်မယ်ဆိုရင်ကိုနော်အာနာရဖို့အတွက်ကိုသားသမီးတွေကိုပူဇော်တယ်ဆိုတာလှုပ်တဲ့ရတာအာနာတိတ်မဲ့ရတော့လှုပ်မှာဒါကြောင့်မို့ပြည်သူတွေသိတာရေးမကြည့်ဘူးကိုအာနာငဲဖို့ကိုရေးကြီးတယ်အဲ့ဒါတွေကဒီခေတ်ဒီခါမှာမကြက်သုံးအပ်တဲ့နော်မကြက်သုံးရမယ်ကျင့်ဝတ်တွေဖြစ်တယ်ဟိုးလွန်ခဲ့တဲ့နော်ရာစုနှစ်ပေါင်းများစွာ BC ထောင်တောင်းချီပြီးတော့မှကြာခဲ့တဲ့ချိန်တုန်းကကျင့်သုံးခဲ့တဲ့ဟိုးပဝေနတိအတွေးခေါ်တွေကဒီချိန်မှာကျင့်သုံးနေတာဘယ်လောက်ထိနော်လူအတိုင်းဝိုင်းကိုတိတ်ခါချတယ်လဲဆိုတာ
နော်နိုင်ငံတော်ကြီးကိုတိတ်ခါချတယ်လေဆိုတာစဉ်းစားကြည့်လိုက်ကိုယ့်ရဲ့နော်ကိုယ့်ရဲ့အကျိုးရေရှည်တည်ဖို့ရင်အတွက်ပြည်သူတွေရဲ့အသက်ကိုချမြန်းနေဆိုတာနော်ပြီးတော့မှဒီကိုယ့်ရဲ့ကိုလမ်းကြောင်းကိုမှန်ဖို့ရင်အတွက်ရှေ့ကနေပြီးတော့လူတွေကိုဓာတ်အနေနဲ့တုံးနေဆိုတာတွေကဒါနော်လူကျန်းဝတ်တွေမြင့်မာတဲ့ယဉ်ကျေးမှုတွေမြင့်မာတဲ့လူမျိုးစုတွေထဲမှာမျိုးနယ်စုတွေထဲမှာဘယ်တော့မှမလုပ်ဘူးလူကုန်တိတ်ခါလူအခွင့်အရေးတွေလေးစားတယ်တန်မိုးထားတယ်သိတဲ့သူတွေစားဘယ်တော့မှမလုပ်ဘူးကိုယ့်ရဲ့အာဏာတည်မြဲဖို့အတွက်ကိုဟုတ်လားနော်ဒါလိုမျိုးပြည်သူတွေရဲ့အသက်ကိုချနေစားဘယ်တော့မှမလုပ်ဘူးညံ့ညံ့မှတ်ထားနော်ဒါကြောင့်မို့နော် Father တို့ဘာကြောင့်မို့နော်ပြောရမလဲဘာကြောင့်မို့လောက်ရမလဲဆိုတာအဲ့ဒါတွေပဲနော်အဲ့ဒါတွေပဲနောက်သူတို့လောက်တဲ့ဟာတွေကကျမ်းစာတော်နဲ့ညီရက်လားခရိယန်တွေအနေနဲ့ Father တို့စဉ်းစားဖို့လိုတယ်ကျမ်းစာနဲ့ညီရက်လားလို့သူတို့လောက်တဲ့ပုံစံကမညီဘဲနဲ့ Father တို့အားပေးတာကြတော့ Father တို့ကခရိယန်ပြတရက်လားပြန်ပြီးနော်သူတို့လောက်တာတွေကခရိယန်ဒီတမန်ကျမ်းစာရဲ့တန်တန်ချက်နဲ့မညီဘူးကိုကြတော့နော်ထာဝရဘုရားကိုယုံကြည်နေတဲ့ခရိယန်ဆိုပြီးတော့မှဟိုးတမန်ကျမ်းစာနဲ့မညီတဲ့လောက်ရက်တွေကိုလုံနေတဲ့သူတွေကိုဟုတ်လားနော်လုံနေတဲ့သူတွေကိုအကောင်းလောက်တာမဟုတ်နော်အဆိုးလုံနေတာကိုကအားပေးရဲဆိုတာကိုကခရိယန်ပိတရလားနော်ခရိယန်ပိတရလားကျမ်းစာလေ့လာတယ်နော်ဒီလိုတွေးရတယ်ဟုတ်ပြီလားကျမ်းစာရောအခန်းကြီးခန်းငယ်ဘယ်လောက်ဆိုပြီးအဲ့လိုသိဖို့လေ့လာတာဘယ်မကောက်ဘူးကိုယ့်ရဲ့ဘဝနဲ့ကိုယ့်ပတ်ဝန်းကျင်မှာဖြစ်ပျက်နေတဲ့အရာတွေကိုကိုကရှင်းပြီးတော့မှနော် Father တို့သိရတယ်နော်ကျမ်းစာလေ့လာတယ်ဆိုတာကျမ်းစာလည်းသိတာမဟုတ်ဘူးဟိုအကြောင်းကဒီလိုဖြစ်တယ်လေဒီအကြောင်းကဒီလိုဖြစ်တယ်လေအဲ့လိုဖြစ်ရုံပဲမကဘူးနော်ကဲအခု Father ပြောမယ်ခုမောရိယတောင်ပေါ်ရောက်သွားပြီရောက်သွားတော့အာဗြဟံကတတ်တော့မယ်နော်လက်ကရွယ်ပြီးပြီဓာတ်ထုတ်ပြီးပြီအကောင်လုံးအသင့်ဖြစ်နေပြီချတော့မယ်အဲ့ဒီချိန်မှာဘုရားကသူ့တားလိုက်တယ်ကဲဒီနေရာမှာအချက်ဒီမတိုင်ခင်အချက် Father တို့တွေ့ပြီးပြီနော်မမေ့ပါနဲ့နော်မမေ့ပါနဲ့နော်မတိုင်ရတော့ပါလေတရားဝင်အကျင့်လည်းမရမဟုတ်ပဲနဲ့ရတဲ့ကလေးတွေကိုနော်ရတဲ့ကလေးတွေကိုဘုရားသခင်တော်မှလက်မခံဘူးနော်အဲ့ဒီတုန်းကပြောတာပါနော်ဒါသဘောအရနော်ဒီတလင်တမယာစနစ်ကိုကျင့်သုံးစေခြင်းလို့နော်ကျင့်သုံးစေခြင်းဒါကိုဘုရားသခင်ကဒါလမ်းပြတာဒါကြောင့်မလို့နော်မရေပြိုင်နေယူထားတဲ့သူတွေများနော်မရေပြိုင်နေယူထားတဲ့သူတွေများစမ်းသားပါခရိယန်ဆိုပြီးတော့မှမရေပြိုင်နေယူထားတယ်မရေပြိုင်မယူထားပြီမဲ့တိတ်နော်ပုံပြီးတော့မှယူထားတဲ့သူတွေများလည်းပဲဒါစမ်းသားပါကိုဟာတကယ်ခရိယန်ပိတတယ်ဆိုရင်နော်ခရိယန်ပိတတယ်ဆိုရင်အဲ့လိုပြောလိုက်လို့ရှိရင်တခါလေကျရင်ဖုန်းကြီးပါမုန်းလိုက်နော်မကြိုက်တာရှိသေးတယ်ကြိုက်တာ Father စကားပြောနေတာမဟုတ်ဘူးဒီမှာကျမ်းစာထဲမှာဖြစ်နေတာ Father ပြောနေတာအဲ့ဒါနဲ့တချို့ကထပ်ပြီးတော့မှစကားနော်ပြောလာသေးတယ်အားကြောင့်ဆိုရင်တဲ့ဒေးဗစ်ဘုရင်တို့လည်းပဲနော်ဒေးဗစ်ဘုရင်တို့လည်းပဲမရေပြိုင်နေညာရှိတာပဲဆိုပြီးတော့မှဒါပေမဲ့နော်ဒီဓမ္မဟောင်းဆိုတာတိတ်ပြီးတော့မပြည့်ဝသေးတဲ့တရားပါဓမ္မသစ်မှာယေရှုသခင်ဘာပြောတယ်လဲနော်ကိုလိုချင်လာတဲ့အခါကျတော့ကိုရှောင်ကွင်းချင်လာတဲ့အခါကိုရဲ့အပြစ်ကိုကိုဟာရှောင်တိန်ချင်လာတဲ့အခါကျရင်ဓမ္မဟောင်းဘက်ကိုပြေးကူးလိုက်နောက်ကိုလိုချင်တဲ့အခါကျလို့ရှိရင်ကိုအားကိုးချင်လာလို့ရှိရင်ဓမ္မသစ်ဘက်ကိုပြန်ကူးလာနိုင်တယ်အဲ့ဒါလိုမျိုးတွေတာကူးတွေသိရှိတယ်နော်ခရိယန်တွေကြားထဲမှာတာကူးတွေသိများတယ် Father တို့ကဘယ်ပေါ်မှာအခြေခံတာလဲအေဝံဂေလိကျမ်းစာပေါ်မှာအခြေခံတယ်အခြေခံပြီးတော့မှ Father တို့ဖြတ်ပြီးတော့မှ Father တို့စဉ်းစားတာနော် Father တို့ဖြတ်ပြီးတော့စဉ်းစားတာနော်အဲ့ဒါကိုမမေ့ပါနဲ့နော်အဲ့ဒါကိုမမေ့ပါနဲ့တခါတလေကြလို့ရှိရင် Father တို့ Catholic တွေကသူများပြောတာကိုတခုတည်းကိုအဲ့လိုနီးမောင်ထိုးနေတာကိုကြည့်ပြီးတော့ဟာတာဟုတ်တယ်ဆိုပြီးတော့မှအဲ့လိုဖြစ်သွားတာမဟုတ်ဘူးဖြတ်ပြီးတော့မှ Father တို့စဉ်းစားရတယ်အကြောင်းအရာတစ်ခုလာပြီဆိုရင်ဘယ်တော့မှသူတို့ပြောနေတဲ့အကြောင်းအရာတစ်ခုတော့ပဲအဲ့လိုလိုက်နေအဲ့လိုလိုက်တာဒါမိုင်းမိတယ်လို့ခေါ်တယ်နော်သူတို့ပြောတဲ့အကြောင်းအရာတစ်ခုပဲအဲ့လိုလိုက်ပြီးတော့မှအဲ့ဒါနဲ့ဟာဟုတ်တယ်လို့ထင်နေတာဒါမိုင်းမိတယ်လို့ခေါ်တာယေရှုသခင်ကဘယ်တော့မှမိုင်းတိုက်ပြီးတော့မှနော်ဘာသာသွတ်သွင်းဖို့မကြိုးစားဘူးဘာသာလည်းမသွတ်သွင်းခဲ့ဘူးနော်ဘာသာလည်းမသွတ်သွင်းခဲ့ဘူးယေရှုသခင်ကနော်မိုင်းတိုက်ပြီးတော့မှချပြတယ်အမှန်တရားတွေဒီလိုရှိတယ်ဆိုပြီးတော့မှဟိုအထက်ကနေဟိုအောက်ထိအကုန်ချပြတယ်ဘာတစ်ခုမှယေရှုသခင်ကနော်မိုင်းမတိုက်ဘူးနော်ဒါလေးတွေကိုသတိထားပါကက်သလစ်ဘာသာတူတွေနော်ကက်သလစ်ဘာသာတူတွေ
နော် line ပေါ်မှာကြည့်ပြီးတော့ဟာဟိုကပြောတာပဲနားရောင်နေတယ်အဲ့ဒါပဲအမှန်ကြီးပဲထင်နေတာမဟုတ်ဘူးနော်မဟုတ်ဘူးကဲခုတလင်တမယားစနစ်မဟုတ်လို့ရှိရင်ဘုရားသခင်မကြိုက်ဘူးဆိုတဲ့အကြောင်းနော်မိုးဒီအာဗြဟံရဲ့ဘဝကနေပြီးတော့မှ father တို့တွေ့ခဲ့ပြီးပြီနော်သူ့ရဲ့အမွေစားဝိခံရဖို့အတွက်သူစ조사တယ်နော်စ조사တယ်ဒါပေမဲ့ဘုရားသခင်လက်မခံဘူးနောက်ဆုံးသူ့ရဲ့တရားဝင်နော်ဇနီးမယားဖြစ်တဲ့စာရာနဲ့ရတဲ့ကလေးကိုမှတကယ်တရားဝင်အမွေစားဝိခံဖြစ်တဲ့ဘုရားသခင်လက်ခံခဲ့တယ်တလင်တမယားစနစ်နော်ကဲအခုလာမယ်ဒီမှာလူအသက်ကိုမတတ်နဲ့ဆိုတာဘာပြည့်ညတ်နံပါတ်လောက်လဲနော်လူအသက်ကိုမတတ်နဲ့ဆိုတဲ့ပြည့်ညတ်တော်ပြည့်ညတ်နံပါတ်လောက်တယ်လူအသက်ကိုမတတ်နဲ့ဆိုတဲ့ပြည့်ညတ်ကပြည့်ညတ်နံပါတ်လောက်တယ်နံပါတ်5နံပါတ်4ကမိဘကိုနော်မိဘကိုကူညီပါနံပါတ်5ကလူအသက်ကိုမတတ်နဲ့ဆိုတာကဲဒီမှာလာပြီနော်လူအသက်ကိုမတတ်နဲ့ဒီနေရာမှာနော်ဒီနေရာမှာတကယ်လို့ father တို့ဒီခေတ်ဒီခါပြီးတော့မှလူအသက်ကိုတန်ဖိုးထားမယ်ပြီးတော့မှလူအသက်ကိုတန်ဖိုးထားတာဟာဖျားကိုလေးစားရရောက်တယ်ဆိုတဲ့အဲ့အသွေးမျိုးပေါ်လို့ရှိရင်ဖျားတော်မှာအာဗြဟံကပြန်ပြောလိုက်မယ်ကိုရောဘယ်လိုဖြစ်လို့ဟလာနော်ဒီပါလေလူအသက်ကိုတတ်ခိုင်းပြီးတော့ကိုရောပူဇော်ခိုင်းတာတော့လို့နော်အာဗြဟံကပြန်ပြီးတော့မှပြောတဲ့ဒါပေမဲ့မပြောခဲ့ရခြင်းဟာဘာကြောင့်လဲမပြောခဲ့ရခြင်းကအာဗြဟံကဖျားတရားမရှိလို့လားမဟုတ်ဘူးခုနက father ပြောပြီးပြီသူတို့ရဲ့နော်ဒီဒေတာတဝိုင်းမှာဒီလိုထုံနှန်းဆန်တာကရှိနေတယ်ဆိုတော့အာဗြဟံအတွက်ကတိတ်ထူးဆန်းတာမဟုတ်ဘူးတခုပဲရှိတယ်သူဝင်ထဲမှာကနော်သူခံစားရမှာကသူစိုးရိမ်တာကငါအသက်ကြီးပြီအခုမှဒီတာအောင်ရဖို့တော့မှအသက်တရားပြည့်အောင်စောင့်ရတယ်နောက်တော့ငါဘယ်လောက်ထိအသက်ရှင်ရအောင်မလဲနော်ငါထပ်ပြီးတော့မှတားရပါအောင်မလားဆိုပြီးတော့မှအဲ့တခုလေးပဲသူပူမယ်ဣဇက်ကိုတက်ပြီးတော့မှပူဇော်ရတော့သူမပူဘူးဘာကြောင့်လဲလှုပ်လှုပ်ဆင်တယ်သူ့ပတ်ဝန်းကျင်မှာအဲ့လိုလုပ်နေကြတယ်သဘောပေါက်တယ်နော်သူ့ပတ်ဝန်းကျင်မှာအဲ့လိုတွေလုပ်နေတယ်ဆိုတော့သူ့အနေနဲ့မလုပ်တာလေအဲ့ဒီအတွက်ကိုမထိတ်နိုင်ဘူးမပူဘူးသူပူတာတခုကအသက်ကြီးပြီနောက်တက်ကလေးထက်ရမှာထက်ရဤမရဤဆိုတာကိုပဲသူပူပြီးပူမယ်ဒါပေမဲ့ဒီနေရာမှာသူမပူတော့ဘူးသူမပူဘူးဘာကြောင့်မပူတာလဲဆိုရင်သူ့အသက်တရားပြည့်နေပြီယောက်ျားလေးကတော့ထားလိုက်ဒါပေမဲ့ဆာရာလည်းပဲသူ့နဲ့အသက်ကမတိမ်မရင်တော့ပဲနော်လားအဲ့လောက်ကြီးလည်းမကွာကြဘူးအတိကြတော့ဆာရာရဲ့အသက်ကတော့မပေါ်ပြတော့ဘူးဆိုတော့အဲ့ဒီမှာနော်ဆာရာလည်းပဲအသက်ကြီးနေပြီနော်ကဲချင်းပြောမယ်နော်သွေးဆုံးနေပြီခလေးထပ်ပြီးတော့မှနော်ရနိုင်တဲ့ခလေးရနိုင်တဲ့အနေအထားမျိုးမရှိတော့ဘူးအဲ့ဒီချိန်မှာဘုရားသခင်ကခလေးရအောင်ပေးလိုက်တယ်ဆိုတော့အဲ့ဒီမှာနော်အာဗြဟံရဲ့ယုံကြည်ခြင်းကယော့သွားမှာထက်စိုးရိမ်တာထက်ဣဇက်ကိုတက်ပြီးတော့ပူဇော်လိုက်ရတကယ်လို့အသေးတက်ပြီးတော့တကယ်ပူဇော်လိုက်ရတယ်ဆိုရင်လည်းပဲအာဗြဟံနေနဲ့အဲ့ဒီအတွက်ကိုငါကလေးထက်ရပါမလားလို့သူလုံးဝမပူတော့ဘူးဘာကြောင့်လဲဖျားသခင်ကိုသူလုံးဝပို့ပြီးတော့ယုံကြည်သွားပြီဖျားတကယ်လုံနိုင်နေဆိုတော့သူသိသွားပြီဒါကြောင့်မို့ဘာမှစောတကမတက်တော့တာခုန father ပြောတဲ့ဟလာနော်ဒါလူလိုတွေးပြီးတော့မှဖျားကိုဘာညာနဲ့ပြန်ပြီးတော့မှနော်စကားဗာလေရန်ထောင်တဲ့သဘောမျိုးတွေကိုကပြောနိုင်တယ်ဟလာပြောနိုင်တယ်ဒါပေမဲ့အဲ့ဒါကိုမပြောတော့ဘူးဘာကြောင့်လဲဖျားသူတကယ်လုပ်ချင်လို့ရှိရင်တကယ်လုပ်ပေးနိုင်တယ်ဆိုတာကိုသူသိသွားပြီဒါကြောင့်မို့အေးဆေးခေါ်ပြီးတော့လာခဲ့သွားမယ်ဆိုပြီးတော့အခါတန်းပြီးတော့မှအဲ့ဒီမောရိယတောင်ကိုတက်သွားလိုက်တယ်တက်သွားတော့ဘုရားသခင်တကယ်ဟိုတောင်းဆိုလို့လားမတောင်းဆိုဘူး။နော်ဘုရားသခင်တကယ်မတောင်းဆိုဘူး။အဲ့ဒါမတောင်းဆိုဘဲနဲ့ဘာလုပ်တာလဲဆိုရင်သက်တမ်းအာဗြဟံကိုစမ်းလိုက်တာ။အာဗြဟံရဲ့ယုံကြည်ခြင်းကနော်ပို့ပြီးတော့မှတက်လာတယ်။နော်အဲ့လိုမျိုးစုံစမ်းမှုကြုံလိုက်တဲ့အခါမှာအဲ့လိုစိန်ခေါ်မှုကြုံလိုက်တဲ့အခါမှာယုံကြည်ခြင်းပို့တက်လာတယ်။ကဲခု father တို့စဉ်းစားမယ်။ကိုယ့်ဘဝမှာစုံစမ်းမှုတွေအဲ့လိုကြုံတဲ့အခါကျရင်ဖျားကဘယ်လိုလုပ်တာလဲမသိဘာညာနဲ့ဖျားမရှုပ်ခိုးတော့ဘူးကလို့ပြစ်ထားခဲ့တဲ့သူတွေဘယ်လောက်ပါမလဲဆိုတာစဉ်းစားကြည့်လိုက်ဟုတ်လားနော်ဘယ်လောက်ပါမလဲဆိုတာနော်ယုံကြည်ခြင်းကစုံစမ်းမှုတွေကြုံလာတဲ့အခါမှာစိန်ခေါ်မှုတွေကြုံလာတဲ့အခါမှာပြဿနာတွေကြုံလာတဲ့အခါမှာ father တို့ရဲ့ယုံကြည်ခြင်းပို့ပြီးတော့မှမမြဲလာလို့ရှိရင်အဲ့ဒီယုံကြည်ခြင်းကလှုပ်လဲမတိမရှင်နော်ဒီအသီးမတင်တဲ့ယုံကြည်ခြင်းမျိုးနော်အသီးမတင်တဲ့ယုံကြည်ခြင်းမျိုးအစင်ပြေတဲ့ခါကျမှဖျားကိုချက်ခိုးတယ်အစင်မပြေတဲ့ခါကျတော့ဖျားကိုမိသွားတယ်မဟုတ်ဘူးအစင်ပြေတဲ့ခါမှာပုံမှန်လေး
အစင်မပြေတဲ့အခါမှာပို့ပြီးတော့မှဆူတောင်းအဲ့ဒါယုံကြည်ခြင်းတကယ်ရှိတဲ့သူတွေရဲ့လုံးရဲ့နော် Father အဲ့လိုမဟုတ်ဘူးတော်များများအဲ့လိုမဟုတ်ဘူးနော်ဟိုကဘယ်မကဘူးနော်ဘာသာသူတွေဘယ်မကဘူးနော်ဘုံကြီးသီလရှင်တွေလည်းထိုနည်း၎င်းပဲနော်ဘုံကြီးသီလရှင်တွေလည်းထိုနည်း၎င်းပဲနော်ဒီမကြခင်တော့ပဲကိုဗစ်ကြောင့်မလို့နော်ဒီသီလရှင်တစ်ပါးရဲ့မိခင်ဆုံးသွားတယ်ဆုံးသွားတဲ့အခါကျတော့သူ့နဲ့လည်း Father ကသိနေတယ်ဆိုတော့ Father စီဖုန်းဆက်လာပြီးတော့မှသိပြီးသားသူ့မှာ Father ကိုအကြောင်းကြားပြီးသားဘာလို့သူတို့နဲ့ကြတော့အဲ့လိုနော်ဒီတခုခုရှိလို့ရှိရင်အများနဲ့သူကတိုင်ပင်လေးရှိတယ်သူတို့ဘာတွေဒီအမှလည်းဒီစစ်သက်ဖြစ်သွားတဲ့တယောက်ဆိုရင် Father ဒီမှာလည်းပဲနော်ဒီအစာတွေကလည်းအဲ့လိုသင်ပေးခဲ့ဘူးလားပါနော်အဲ့လိုသင်ပေးခဲ့ဘူးလားအဲ့ဒါနဲ့ဘာလဲဘာပြောတာလဲဆိုရင်ဟာတဲ့အဲ့ဒါစစ်သက်ဖြစ်နေပြီနော်ဟိုကလည်းဆူတောင်းနေပဲဘုရားသခင်နားမကြောက်ဘူးတဲ့ဆိုဆူတောင်းတာဘာတိတ်ပဲရှိတော့ဘာညာနဲ့အဲ့လိုပြောလာတယ်ဟာ Father စိတ်ထဲမှာတော်တော်လေးကိုမကောင်းဖြစ်သွားတယ်ဒီလိုမျိုးကြုံလာတဲ့အခါမှာအဲ့ဒီကြုံလာတာအဲ့လိုကြုံလာမဲ့အချိန်မှာကိုယ့်ရဲ့စိတ်ကိုတရားသဘောနဲ့မသွေးဖိအောင်နော်မယိမ်းသွားအောင်နော်ဒီပါလေနော်ဒီလမ်းမလွဲသွားအောင်ကိုဆူတောင်းတာပဲလို့ရှိရင်ဘယ်ဘာအတွက်ဆူတောင်းတာတော့ကိုလိုချင်တာပဲကြအောင်ယူပြီးတော့မှဆူတောင်းဘူးလားနော်မဟုတ်ဘူးနော်မဟုတ်ဘူးဆိုတော့အာဗြဟံကဒီလိုစိန်ခေါ်မှုတွေကြုံလာတဲ့အခါမှာသူ့ရဲ့ယုံကြည်ခြင်းကယော့မသွားဘူးနဲမသွားဘူးပေါ့မသွားဘူးဘာပြန်ဖြစ်တာလဲဆိုရင်ပို့ပြီးတော့မှနော်ဘာဖြစ်လာတာလဲဆိုရင်ယုံကြည်ခြင်းပိုတက်လာတယ်ဒါကြောင့်မို့သူ့တားကိုသူပူဇော်မှာသူမကြောက်ဘူးဖျားသခင်ကလုံနိုင်တယ်ဆိုတော့သူသိတယ်ဒါကြောင့်မို့ခေါ်သွားလိုက်တယ်ခေါ်သွားပြီးတော့မှကဲတက်တော့မယ်လုံတဲ့အခါမှာဟောဖျားသခင်ကမလုံနဲ့ဆိုပြီးတော့မှတားလိုက်တယ်သူ့စားအမှဂျုံညိနေတဲ့အဲ့ဒါနော်ဒီစိတ်တကောင်ကိုတိုးတကောင်ကိုယူပြီးမှတက်ခိုင်းလိုက်တယ်ဒီနေရာမှာလူအသက်ကိုတက်ခြင်းကိုဖျားသခင်ကမလုပ်တာလဲတားမြစ်လိုက်တယ်နောက်ဖျားသခင်တားမြစ်လိုက်တယ်နော်လူအသက်ကိုတတ်တယ်ဆိုတာဒုတ်နဲ့ဓာတ်နဲ့ပဲတတ်တာမဟုတ်ဘူးနီးလန်းပေါင်းစုံရှိတယ်သွေးမထွက်ဘဲနဲ့တတ်တာမျိုးလည်းရှိတယ်သွေးထွက်ပြီးတော့မှအသေးတတ်တာမျိုးလည်းရှိတယ်ရက်ဆက်တတ်တာမျိုးလည်းရှိတယ်နော် Father တို့လူမဆန်စွာနဲ့လှုပ်ပြီးတော့မှနော်ကြံပြီးတော့မှလူကောင်တိတ်ခါကြဆင်ညိုးနွမ်းအောင်နော်မိသားစုရဲ့စီဝါရေးတွေပါအကုန်လုံးပြောင်းပြက်အောင်လုပ်ပြီးတော့မှနော်ဒါလူမှုရေးရာတတ်တာတွေလည်းအများကြီးရှိတယ်ဟုတ်ပြီနော်ဒါတွေကိုအမြဲတမ်းသတိရပါသွားပြီးတော့မှလူအသက်ကိုအလူဒုံးနဲ့ဓာတ်နဲ့မတက်ရုံနဲ့မတက်ဘူးဟဲ့လားလူအသက်ကိုမတက်ဘူးလို့မပြောနဲ့နော်မပြောနဲ့ဒီနေရာမှာဘုရားသခင်နော်လူအသက်ကိုမတက်ရဆိုတဲ့ပြည့်ညတ်တော်ကိုအာဗြဟံကိုပေးလိုက်ပြီဘာကြောင့်လဲအာဗြဟံကနေပြီးတော့မှလာမဲ့သူ့ရဲ့နော်ဆွေစဉ်မျိုးဆက်တွေဟာသူ့ရဲ့သားဆက်မျိုးဆက်တွေဟာဒီပြည့်ညတ်တော်ကိုလိုက်ရတော့မှာဒါကြောင့်မို့ Father တို့ဒီနေ့ဒီပြည့်ညတ်တော်တွေလိုက်နေတာလေဟဲ့လားနော်သူ့သားမယားကိုပြတ်မာရနော်သူ့သားမယားကိုလူချင်းတက်မှတ်တော်စိတ်မရှိရဆိုတဲ့အဲ့ဒီပြည့်ညတ်တော် Father တို့ကလုပ်နေတာ Father တို့လိုက်နေတာအဲ့ဒါကြောင့်ဘုရားသခင်သူ့ပေးလိုက်တယ်အဲ့ဒီမတိုင်ခင်တော့ထားလိုက်နော်ဒါပေမဲ့အဲ့နောက်ပိုင်းမှာဘာဖြစ်လာတယ်လဲဆိုရင်ဘုရားသခင်ကအာဗြဟံကိုဒီပြည့်ညတ်တော်တွေပေးလိုက်တယ်မင်းဒါတွေလုပ်လို့မရတော့ဘူးဒါတွေမလုပ်ရဘူးမင်းဒါတွေလုပ်ရဘူးဘာဖြစ်တော့အဲ့မတိုင်ခင်တော့သူလုပ်နေခဲ့တာနော်မတိုင်ခင်တော့သူအဲ့လိုလုပ်နေခဲ့ဆိုတော့နော်အာဗြဟံကဣဇက်ကိုမောရိယတောင်ပေါ်ခေါ်ပြီးတော့မှတတ်ဖို့ဘုရားသခင်ကတောင်းဆိုတဲ့အခါမှာအာဗြဟံကဘာဖြစ်လို့မတွန့်တိုခဲ့တာလဲဘုရားအာဗြဟံကဘာဖြစ်လို့ဘုရားသခင်ကိုစောရကမတက်ခဲ့တာလဲအကြောင်းအရာတွေအများကြီးရှိတယ်နော်အဲ့ဒီအကြောင်းအရာတွေအများကြီးထဲမှာနော် Father တို့တခွန်အားယူစရာကဒီလိုစုံစမ်းမှုတွေကြုံလာလေအာဗြဟံရဲ့နော်ဗာလဲယုံကြည်ခြင်းကပို့တော့တက်လာတယ်ဘာကြောင့်လဲဘုရားသခင်မတက်နိုင်တာဘာမှမရှိဘူးပဲဆိုတာနော်ဘုရားသခင်မတက်နိုင်တာဘာတခုမှမရှိဘူးပဲဆိုတာသူကသိသွားတယ်โอเคဟုတ်ပြီနော်ကဲဒါဆိုတော့အခုဣဇက်နော်ဣဇက်ကိုပူဇော်တဲ့အခါမှာမပူဇော်ခိုင်းဘူးတခြားနော်တိရစ္ဆာန်တစ်ကောင်နဲ့အစားထိုးတော့ပူဇော်လိုက်တယ်ဣဇက်ကတဖြည်းဖြည်းနဲ့ဖြစ်လာတယ်ဆိုရင်အသက်ရွယ်ရလာတယ်အသက်ရွယ်ရလာပြီးတော့မှအာဗြဟံကနော်ဆုံးသွားပြီဣဇက်ရဲ့အာဗြဟံဆုံးခင်မှာဣဇက်အတွက်ဘာလုပ်ခဲ့တာလဲသူ့ရဲ့အိမ်ထောင်ဖက်ရှာခိုင်းတယ်နော်သူ့ရဲ့အိမ်ထောင်ဖက်ရှာခိုင်းတယ်အဲ့ဒီအိမ်ထောင်ဖက်ကဘာတူလဲဆိုရင်ရဘက်ကာနော်ဘက်ကပေါ့နော်အခုဒီလိုဒါရေးတာတော့ဒါသိကြမယ်ရှင်နော်
နော် rebecca ဆိုပြီးတော့အဲ့လိုဖြစ်တာကိုကနှလုံးဆက်လိုက်တယ်ကနှလုံးဆက်ပြီးတော့မှဒီငတ်သက်ကိုဖြုတ်ပြီးတော့မှနော်ရေးချာကို father အဲ့လိုပဲအားလုပ်တယ်ဒါ rebecca ပေါ့ကဲ rebecca ရဲ့ rebecca isaac ရဲ့ဘာလဲဆိုရင်အမျိုးသမီးဖြစ်လာတယ်ကဲ rebecca ရဲ့အဓိပ္ပာယ်ကဘာလဲဆိုရင်နော် rebecca ရဲ့အဓိပ္ပာယ်ကချီနှောင်တာနော်ချီနှောင်တယ်မမေ့နဲ့နော်အဲ့ဒီဓမ္မဟောင်းကျမ်းစာတွေကနာမည်တွေအားလုံးကအဓိပ္ပာယ်ကုန်ရှိကြတယ်။ဣဇက်နဲ့ခုန father တို့သိပြီးအခု Rebecca ချီနှောင်တယ်ဟုတ်လားနော်ချီနှောင်တယ်။ဣဇက်နဲ့ Rebecca တို့ရဲ့အကြောင်းအရာက father တို့သိပြီးတော့မှမသိရဘူး။ကျမ်းစာထဲမှာလည်းသိတော့မဖော်ပြဘူး။ဘာတစ်ခုပဲဖော်ပြတာလဲဆိုရင်ဣဇက်ကနော်ဣဇက်ကတွေ့ရသေးလားမသိဘူး။ဟေးနော်ဣဇက်ကဘာတွေကြိုက်လဲဆိုရင်တောကောင်သားတွေကြိုက်တယ်နော်ဣဇက်ကတောကောင်သားကိုကြိုက်တယ်ပြီးတော့မှသားကြီးကိုချစ်တယ်သားကြီးနောက်ပြီးတော့မှ Rebecca ကနော်သူ့ရဲ့သားငယ်ကိုပိုချစ်တယ်နော်သားငယ်ကိုပိုချစ်တယ်သူတို့မှာသားအမွာမွေးတယ်နော်သားအမွာမွေးတယ်အဲ့ဒီသားအမွာတွေကဘာဖြစ်လဲဆိုရင်အေဆောနဲ့ယာကုပ်ကျမ်းစာထဲမှာကြတော့ဆရာကြီးတဲ့ဘာသာပြန်တဲ့ကျမ်းစာထဲမှာအေတော့လို့တွေ့တယ်နော်ဒါပေမဲ့တပည့်father ကတော့အေတော့လို့အတန်ထွက်ချင်ဘာဖြစ်တော့ဆိုရင်ဒီအင်္ဂလိပ်စာလုံးပေါ်မှာဘာလို့ပြီးတော့မှ exhaust ဆိုပြီးတော့ရေးထားတယ်အဲ့ဒီပေါ်မှာမူတည်ပြီးတော့မှ exhaust ဆိုပြီးတော့မှ father အနည်းဆက်ဆုံးအဲ့ဒါလိုမျိုးယူလိုက်ဟုတ်ပြီနော်ယူလိုက်တယ်ကဲသူတို့မှာအခုအာဗြဟံကြောင်း father တို့မကြည့်ပိတ်လိုက်ပြီနော်စာရာကြောင့်လည်း father တို့ပိတ်လိုက်ပြီအခုနောက်မျိုးဆက်တစ်ဆက်ကိုနောက်တစ်ဆက်ကို father တို့သွားပြီးအာဗြဟံကနေပြီးတော့မှဣဇက်ကို father တို့ရောက်သွားပြီဣဇက်ကအာဗြဟံစာရာတို့ရဲ့တူတီသောသားဟလာနော်သူ့ရဲ့မျိုးသမီးကပြီးလဲ Rebecca ရဲ့နက်ကပါလဲဆိုရင်ချီနှောင်တယ်နော်ကဲသူတို့မှာသားအမွာရတယ်အဲ့ဒီသားအမွာတွေကဘာဖြစ်လဲဆိုရင်ဣဆောက်နဲ့နော်ဣဇက်ဒါအကြီးပေါ့သားကြီးဒါသားငယ်နော်အကြီးနဲ့ငယ်အေဇောရဲ့နာမည်ကဘာလဲဆိုရင်အမွေးမြင်ထူတော်တဲ့ထူတော်သူပြီးတော့မှဣဇက်ရဲ့နာမည်ကအော်ဣဇက်က sorry ဣဇက်မဟုတ်ယာကုပ် sorry ယာကုပ်နော်ကဲယာကုပ်ရဲ့နာမည်ကအဒီက Israel ဆိုပြီးတော့မှလည်းနောက်တစ်ခုရှိတယ်နော် Israel နော်ဘာဖြစ်လို့သူ Israel လို့နာမည်ပေးလိုက်တယ်လဲဆိုရင်အခုအဆင့်ကျော်သွားလိုက်တယ်နော်သူ့အကိုစီကနေပြီးတော့သူကဘာညာယူတာလဲဆိုရင်တာဦးကောင်းကြီးအဖေစီကနေပြီးတော့တာဦးကောင်းကြီးကိုသူ့ကိုစီကနေညာပြီးတော့မှသူယူလိုက်တယ်ခဏထားလိုက်နော်အရင်ဆုံးဒါလေးတွေရင်သွားရအောင်နော်တာကြီးကအေဆောက်နော်အေဆောက်ကအကြီးသူတို့ကတကယ်တော့အမွာသူရင်မွေးတော့သူ့အကြီးလို့သတ်မှတ်ပြီးတော့သူကနောက်မှမွေးတော့အငယ်လို့သတ်မှတ်လိုက်တယ်သူ့ကိုနော်အမွေးမြင်ထူတော့သူဆိုပြီးတော့မှအဲ့ဒါလို့နာမည်ပေးလိုက်တယ်ဟလာဒီနာမည်ပေးလိုက်တယ်ယာကုပ်ကကြတော့အငယ်တကယ်သူဒီယာကုပ်ရဲ့နာမည်အရင်ကတော့မသိဘူးဒါပေမဲ့ဣသရေလကနော်ဖျားသခင်နဲ့နဗန်းတက်သူလို့အဲ့လိုအဓိပ္ပာယ်ရတယ်ဖျားသခင်နဲ့နဗန်းတက်သူနော်ဘာကြောင့်လဲဆိုရင်ခဏနေ father တို့ပြန်ကြည့်မယ်အခုဒီနှစ်ယောက်ထဲမှာဒီနှစ်ယောက်ထဲမှာဣ
따지 가자로 따지고 앞에야 따지고 고쳤대. 봐자네. 아이 따지가 또의 자이자고 캔매 두로 알로 땜매대. 주로 누리마. 다자모 미다수의 따지가 두로 양고 너 푸푸 못하래. ပြီးတော့မှဖခင်ရဲ့ကောင်းကြီးတွေအကုန်လုံးကိုလည်းသူ့ကိုပေးထားတယ်။နော်အဲ့ဒါသူတို့ရဲ့ရပိုင်ခွင့်မွေးရပါရပိုင်ခွင့်နော်မွေးရပါရပိုင်ခွင့်အဲ့ဒါဖခင်ရဲ့ကောင်းကြီးတွေအကုန်လုံးကိုဟောကောင်းကြီးတွေပေါ့နော်ဒီစုတွေပေါ့အားလုံးအသားကြီးကရပိုင်ခွင့်ရှိတယ်။နောက်သားငယ်ကတော့ဒါရပိုင်ခွင့်မရှိဘူး။အဲ့လိုချိန်မှာနော်အဲ့လိုဖြစ်နေတဲ့အချိန်မှာဒီသားကြီးကဘလူလူစားမှုလေဆိုရင်သူကနော်ဒီတောလိုက်ဝါဒနာပါတယ်ဟုတ်လားနော်တောလိုက်ဝါဒနာပါတယ်ပြီးတော့မှသူကဘလူလူစားမှုလဲဆိုရင်ခက်ပေါ့လေးသူနေတတ်တယ်ပေါ့တန်သူနေတတ်တယ်ဘလူကြောင့်ပေါ့တန်နေတတ်တဲ့လူစားမျိုးဖြစ်တယ်လေလို့ father အဲ့လိုမျိုးသုံးသက်ကတည်းလဲဆိုရင်နော် father ဘာကြောင့်အဲ့လိုမျိုးသုံးသက်ကတည်းလဲဆိုရင်နော် father တို့ဒီဟွာကြည့်လိုက်တရက်သူကတော့ကနေသူပြန်လာတဲ့အချိန်မှာသူ့ရဲ့ညီကဟင်းချက်ပြီးတော့မှထမင်းစားမယ်လုပ်နေတဲ့အချိန်သူ့အကိုကပြောလိုက်တယ်သူဘိုက်စားလို့သိတော့မှငါညီကကျွေးစမ်းမအောင်ဆိုတော့မကျွေးဘူးဟုတ်လားနော်စားချင်လို့ရှိရင်ဘာလုပ်ပါလဲအကိုရဲ့နော်တာဦးအရာကိုကျွန်တော်ပေးလဲလုပ်မယ်လို့ပြောလိုက်တာဒီချိန်မှာတကယ်တော့နော်အဖေကိုတကယ်ပဲအလေးနဲ့ထားတဲ့သူတန်မိုးထားတဲ့သူဖြစ်မယ်ဆိုရင်အဖေရဲ့ကောင်းကြီးကိုရခြင်းဟာဒါအရန်ကိုနော်ဒီကောင်းကြီးထူးတယ်ပေါ့ဟာဒါဆိုမဖြစ်ဘူးဒါဆိုတော့အညက်ခံပြီးတော့မှပြင်ဆင်ပြီးတော့ဒါမှမဟုတ်တခုခု father တို့စဉ်းစားကြည့်လိုက်နေအစာပြေစားမှာပေါ့တခုခုပဲဖြစ်နောက်ခဏလေးကအဲ့ဒါကိုဘလောက်ထိပေါ့လေဆိုတော့အဲ့လိုလဲလုံးမယ်ဆိုတဲ့အခါကျနှခါမပြောရဘူးပေးွားဆိုပြီးတော့မှနောင်ခါဈေးပေါ့ဆိုပြီးတော့မှနော်အဲ့ဒီသူ့ညီစီကနေတော့အဲ့ဒီဟင်းကွက်ကိုသူယူလိုက်တယ်သူ့ရဲ့အဖေကောင်းကြီးရမယ်အဲ့ဒီနော်အမွေကိုနော်မွေးရပါအမွေကိုအခွင့်အရေးကိုသူ့ညီကိုပေးလိုက်တယ်တစ်ချိန်နော်တစ်ချိန်ပေးလိုက်တယ်အဲ့ဒီမှာအစားတောက်နဲ့အလဲလုံးလိုက်တာဘလောက်ထိနော်ပေါ့တက်နဲ့နေတက်တဲ့လူလေလို့နော်အဖေရဲ့ကောင်းကြီးကိုတောင်မှဒီအစားလေးတစ်ခွက်နဲ့လဲလိုက်တာနော်အစားလေးတစ်ခွက်နဲ့လဲလိုက်တာဒါကြောင့်မို့အစားတောက်ဆိုတာအရင်ကိုတတိထားတယ်ဆိုတာ father တို့ဒီကက်လိကသာသနာတော်ကြီးထဲမှာအစားတောက်ကိုရှောင်ဖို့အစားတောက်ကိုတတိထားဖို့အမြဲတမ်းပဲတတိပေးရဆိုတာတခြားကြောင့်မဟုတ်ဘူးကျမ်းစာတဲကိုခြေခံပြီးတော့မှ father တို့ဒါလုပ်တာတဲ့နော်အာဒမ်နဲ့အေးဝါအစားတောက်ကြောင့်ဖျားနဲ့တလောက်ကြီးနီးကပ်ခဲ့တဲ့သူဖျားနဲ့ဝေးကွာခဲ့ရတယ်နော်အစားတောက်ကြောင့်ပြီးတော့မှဒီနော်အေးလည်းပဲနော်အဲ့လေတခုတော့ဟောမှာတရက်မှာပေါ့နော်သူကပင်မန်းတာလည်းဖြစ်နိုင်တယ်အဲ့ဒါဒီစပြည့်ရတောက်ပြီးတော့မှနည်းနည်းအများကြီးမတောက်ပြီမဲ့အသက်လည်းကြီးပြီးတော့မှဟိုအလောက်ကလည်းလှုပ်ထားတယ်ဆိုပင်မန်းနေဆိုတော့အားလည်းပဲနည်းနည်းရုပ်တယ်ဆိုတော့သူကစပြည့်ရတောက်ပြီးတော့သူမူးသွားတဲ့ခါမှာနော်မူးတာပဲဖြစ်ဒါမှမဟုတ်လည်းပဲနည်းနည်းလေးအဲ့လိုရက်လာတဲ့ခါမှာသူကအိတ်လိုက်တယ်အိတ်ပြော်လိုက်တော့ဘာမှမသိဘူးပို့လို့ပက်လက်ကြီးအဲ့လိုဖြစ်နေတာပါသူ့သားနော်လားသူ့သားအငယ်ကောင်ကဘာလုပ်တာလဲသူ့အဖေကိုနော်တယောလောင်ပြောင်ခဲ့တယ်နော်လားလောင်ပြောင်ခဲ့တယ်အစားတောက်ကြောင်နော်အစားတောက်ကြောင်တခါအခုနော်ဒီအီဇက်ဒီအေဆောလည်းပဲအစားတောက်ကြောင်ဘာဖြစ်တာလဲဆိုရင်နော်သူ့အဖေရဲ့သားဦးအရာတောင်မှအလဲတယ်လုပ်လိုက်တယ်အဲ့ဒီအစားလေးတစ်ခွက်နဲ့ဒါကြောင့်နော် father တို့ဒီယေရှုသခင်ရဲ့နောက်ဆက်ခြင်း၃ပါးနဲ့ပတ်သက်ပြီးတော့မှအစားတောက်ပထမဆုံးလာတယ်ယေရှုသခင်ဘာလုပ်လိုက်တာလဲဒီအချိန်မှာဗိုက်စာတယ်မှန်တယ်ဒါပေမဲ့ဒီတစ်နက်လေးမစားရအောင်နဲ့လူသိမလားပြီးတော့မှဒီခြေလေးလောသွားလို့ရှိရင်ဘယ်သွားအခုတနေရာသွားပြီးတော့မှတခုခုစားလိုက်လို့ရတယ်နော်တခုခုစားလိုက်လို့ရတယ်နော်တခုခုစားလိုက်လို့ရတယ်ဒါပေမဲ့အဲ့လိုတခုစားလိုက်လို့ရတယ်ဒါကြောင့်မလို့ယေရှုသခင်ကဒီနတ်ဆိုးကစာတန်ကသူ့အကြံဉာဏ်ပေးတဲ့ဒီကြောက်တုံးတွေကိုမုတ်ပြအောင်လုပ်တော့မှစားပါလားဆိုတဲ့အဲ့ဒီဟုတ်တယ်လို့မှန်တယ်လို့ပြုတဲ့အဲ့ဒီအကြံကိုယေရှုသခင်လက်မခံခဲ့ဘူး။ဘာနဲ့ယေရှုသခင်အဲ့ဒါကိုနော်
သူရှောင်ခွင်းနိုင်ခဲ့တယ်လေတကယ်လို့သာလဲနော်အဲ့ဒီအသက်ဖျားသခင်ရဲ့နှုတ်တော်ထွက်စကား Father တို့ခေါင်းထဲမှာမရှိဘူးဆိုရင်ဟာဟုတ်တယ်ကွာနော်ဒီငါမိတ်ဆွေကောင်းမယ်ဟာဒီချိန်မှာငါအတွေးမပေါက်တာလာပြီးအကျဉ်းလာပေးတယ်ဆိုပြီးတော့မှအဟုတ်ကြီးထင်ပြီးတော့မှနော်အုံဖွဆိုပြီးနော်အဲ့ကြောက်ရဲတွေကိုနော်မှုန့်ပြအောင်သူလောက်ပြီးတော့မှသူစားလိုက်မှာဒါမဲ့ယေရှုသခင်ကဘာသွားပြီးတော့တတိယလိုက်တာလဲနော်လူဟာမုတ်အားဖြင့်ပဲအသက်ရှင်တာမဟုတ်ဘူးဖျားသခင်ရဲ့နှုတ်တော်ထွက်စကားအားဖြင့်လည်းအသက်ရှင်တယ်ဆိုတော့ဒီအချိန်လေးခဏလေးနော်နိုင်ဝက်လေးတီးခန့်လိုက်တာပါဖြစ်တယ်နော်တီးခန့်လိုက်တာဖြစ်တော့ပြီးလို့ရှိရင်စားလိုက်မယ်နော်အဲ့လိုမျိုးပဲတခါလေကျတော့ဒါမဲ့ယောဂရှိတဲ့လူတော့ Father အဲ့လိုတော့မဆိုလို့ဘူးနော်တချို့ကယောဂရှိတဲ့သူတွေလည်းပဲနော်ဒီကိုရမြတ်ပိတ်ရဖို့ဝါရှောင်ပြီးတော့မှနော်ဝါရှောင်တာနဲ့ပဲယောဂထပ်တိုးတာမျိုးတွေအဲ့လိုတော့မဖြစ်စေချင်ဘူးဒါကြောင့်မို့ကိုကြိုတင်ပြီးတော့မှသိပါကိုကဘလို့ဖြစ်တတ်တဲ့လူသားမျိုးလေနော်အစာမခံဘူးဆိုရင်ကိုကအရင်တော့ဆိုရင်ကိုရမြတ်ပိတ်ဖို့အတွက်ညတကောင်မနေ့ညတကောင်ကနေပြီးတော့မှဒီနေ့မနက်မီးစားကိုရမြတ်ပိတ်မိတဲ့ချိန်ဒီကြားထဲမှာဘာမှမစားခိုင်းတာအဲ့လောက်ထိတင်းကျပ်ခဲ့တာဒါပေမဲ့နောက်ပိုင်းကျတော့နော်အဲ့လိုမျိုးမတင်းကျပ်တော့ဘူးဘာကြောင့်လဲဆိုရင်အလုပ်တွေကလည်းတချို့ဆိုရင်12ကြော်ဒီဘက်ကိုကူးမှမနှက်စောစီတနိုင်စပြီးတော့အလုပ်ဝင်ရတဲ့သူတွေရှိတယ်ခီးသွားတဲ့သူတွေရှိတယ်အဲ့လိုဖြစ်လာတဲ့အခါမှာလက်တွေ့မကြတော့ဘူးလက်တွေ့မကြတော့တဲ့အခါကျတော့ဒါပြန်လျှော့ပြီးတော့မှအ ਨੇ ဆုံးကိုတတ်မှတ်လိုက်တယ်အဲ့လိုတနာရီပဲဆိုတာမျိုးလည်းမဟုတ်ဘူးကိုရှောင်နိုင်လို့ရှိရင်တနာရီမကရှောင်ပါဒါပေမဲ့လုံးဝမရှောင်နိုင်လို့နော်ကိုဟာနော်ဒီမိစားတရားတော်မြတ်ထဲမှာလည်းကိုရမြတ်လည်းပင့်ကျင်တယ်ဆိုရင်အ ਨੇ ဆုံးကိုရမြတ်မပင့်ခင်ဒီစက်ကြားမှာတနာရီရှောင်ပါတနာရီမတိုင်ခင်နော်တနာရီမိစားမစခင်တနာရီဒီအလိုလောက်မှာဆိုရင်ဒါကိုစားကျင်တာရှိလို့ရှိရင်စားထားနိုင်မယ်အဲ့ဒါလိုမျိုးဘာကြောင့်လဲဆိုရင်အစားတောက်ကလူကိုတော်တော်လေးနောက်ဆက်ခြင်းလည်းပဲပေးတယ်စုံစမ်းမှုလည်းပဲပေးတယ်ပြီးတော့မှလည်းပဲနော် Father တို့အပြစ်ဘက်ကိုမနှွယ်ပိမဲ့အပြစ်ဘက်ကိုမနှွယ်ပိမဲ့အစားတောက်တွေတိတ်မက်တဲ့သူဟာယောဂတိတ်ပေါ်တတ်တယ်ယောဂတိတ်ထူတတ်တယ်ဘာကြောင့်လဲအကောင်းတွေပဲတအားစားတာဟောအကောင်းတွေစားပြီးတော့မှအကောင်းတွေစားသလိုပဲကိုတစ်ဖက်ကနေတော့ပြင်ပြီးတော့ကျမ်းမအောင်ကိုယ့်ရဲ့နေပုံထိုင်ပုံလေးတွေကိုပြန်ထိန်းကြည့်မယ်ဆိုရင်တော့ဖြင့်ရပြီမယ်တချို့ကမဟုတ်ဘူးစားပြီဆိုတဲ့ဟိုကဆိုပါဆိုဘိုက်ကြည့်လာပြီဆိုလူကမလှုပ်ရှားချင်ဘူးလေလူကမလှုပ်ရှားချင်နော်မလှုပ်ရှားချင်တဲ့အခါကျတော့ကဲအဲ့ဒီမှာပဲနေပြီးတော့မှဒီလိုနဲ့ပဲဟလာနော်ဘာဖြစ်တာတဖြည်းဖြည်းနဲ့စီရီယာတဖြည်းဖြည်းနဲ့အဲ့လိုတက်လာတတ်တယ်နော်စီရီယာတဖြည်းဖြည်းနဲ့တက်လာတတ်တယ်နောက်တချို့ကစားပြီးတော့မှမဝပြီမယ်လည်းပဲယောဂတွေကပေါ်လာတတ်တယ်နော်ဒါကြောင့်မို့အစားအသောက်ဆိုတာကဝိညာဉ်ရေးအတွက်ကောကာယရေးအတွက်ကောအရင်သတိထားတဲ့အရာဖြစ်တယ်နော်အရင်သတိထားတဲ့အရာဖြစ်တယ်အဲ့လိုသတိထားမယ့်အရာဖြစ်တာကြောင့်ကဘာဦးနေကြတဲ့ဟိုက Father တို့ကိုတရားအလင်းပေးထားပြီးသားနော် Father တို့ကိုတရားအလင်းပေးထားပြီးသားအဲ့ဒါကြောင့်မလို့လောကရဲ့အစားအစာတဲ့နော်ဒီဝိညာဉ်ရဲ့အစားအစာကိုစားဖို့ယေရှုသခင်ကနောက်ဆုံးညစာစားပွဲမှာမလုပ်ခဲ့တာလေငါရဲ့နော်ငါဟာအသက်မုတ်ဖြစ်တဲ့ငါသားကိုစားငါသွေးကိုတောက်ထာဝရအသက်ကိုရမယ်လို့ယေရှုသခင်မိန့်မထားတာလည်းပဲနော်ကဘာဦးနေကကျူးလွန်ခဲ့တဲ့ဖြစ်ပျက်ခဲ့အဲ့အဖြစ်ကိုပြန်ပြီးတော့မှခြေလိုက်တာဟိုကကာယရဲ့အစားအသောက်ကိုမက်ပြီးတော့မှနော်တလုတ်စားဖို့ရေးနော်သူ့ရဲ့ဒီထာဝရဒုက္ခချမ်းသာကိုအလဲလေလောက်ခဲ့တယ်နော်အလဲလေလောက်ခဲ့တယ်ဆိုတော့အခုယေရှုသခင်ကနောက်ဆုံးမြတ်စွာဘုရားမိစားတရားကိုတီထောင်ခြင်းအပြင်ဒီတလုတ်တော့နော်ကျေးဇူးတော်ခံယူခြင်းအပြင်ကိုယ့်ရဲ့ဘဝကိုဘာလုပ်တာလဲ Father တို့နော်ကဲတင်အောင်တန့်ရှင်းအောင်စင်ကြယ်အောင်လုပ်နေတာအဲ့ဒါလုပ်နေတာဆိုတော့ Father တို့ဒီနေ့မနေ့ကိုယ်မြတ်ပက်လိုက်တယ်ပက်ပြီးတော့မှဒီတနေ့တာကိုတန်ရှင်း Father တို့ဖြူစင် Father တို့အသက်ရှင်နိုင်နေဆိုရင်ဒါဘာဖြစ်တာလဲဒီတနေ့အတွက်က Father တို့ကဲတင်ခြင်းရနေပြီဟုတ်နော်ကဲတင်ခြင်းရနေပြီနော်အဲ့ဒီသဘောမျိုးဆိုတော့အိဇော့ကနော်ဘာဖြစ်တာလဲဆိုရင်သူကပေါ့တန်တိတ်ပြီးတော့မှနေတဲ့တိတ်ပြီးတော့ဘာလို့မှတက်မိုးတိတ်မထားတဲ့လူစားမျိုးအဲ့ကြတော့ရာကောက်ကြတော့မဟုတ်ဘူးဘာမှမဆိုသူကနော်တတိရှိတယ်နော်တတိရှိတယ်ပညာရှိနော်တတိပြတ်ခဲတယ်ဆိုတယ်လို့သူကတတိရှိတယ်ကဲဒီမှာတော့မှဒီစားစာလေးနော်ဒါပေမဲ့တစ်ဖက်ကနေပြန်တွေးကြည့်လိုက်လို့ရှိရင်နည်းနည်းလေးအရန်ကိုကတ်တာပေါ့နိသူ့ကိုရံမယ်တွေးလိုက်ပြီးတာပဲပါ Father အဲ့လိုမျိုးထိုင်ကောင်းတယ်ဒါပေမဲ့ဒီနေရာမှာလူလိုသိမ့်မတွေးနဲ့တရားသဘောနဲ့တွေးနော်ဘာကြောင့်လဲဆိုရင်ဘလောက်ဒီအလေးနဲ့ထားသလဲ
အလေးနဲ့မထားဘူးလေဆိုတာကို Father တို့ပြနေတာနော်အလေးနဲ့ထားတာအိဇော့ကအလေးနဲ့မထားဘူးတကယ်တော့သူ့ရဖို့ကချိန်ခွင်ရှာကသူ့ဘက်ကိုဟိုးနော်ဒီ45ကလို့ဟိုအကြီးကိုအကုန်လုံးရောက်နေပြီစောင်းနေပြီအဲ့ဒါနော်ဟိုးဘက်ဥထိုးနေပြီအဲ့ဒါကို तू ကဘာလုပ်တာလဲဆိုတဲမဲအဲ့ဒါနော်အဲ့ဒီဟင်းတစ်ခွက်လေးနဲ့လဲလုံလိုက်တယ်ကဲဒီဟင်းခွက်လေးကိုတောင်မှရာကုတ်ကပါလောက်တာလဲဆိုရင်အဲ့ဒီတာဥရာကိုရအောင်ယူဖို့သူ့ခေါင်းထဲမှာရှိနေတယ်တတိရှိတယ်ဆိုတော့ဆိုလိုချင်တာနော်တတိရှိတယ်ဆိုတာကိုအဲ့ဒါပဲတွေးသိချင်တာတခြားမတွေးနဲ့အောင်လောလောဆယ်မှာနော်တတိရှိတယ်ဆိုတာရာကုတ်ကအိဇော့ကမဟုတ်ဘူးပေါ့ပေါ့တန်တယ်သူ့နေတယ်နော်ပြီးတော့အိဇော့ကကျတော့အဖေချက်တယ်ပြီးတော့မှရာကုတ်ကကျတော့အမေကချက်တယ်ပြီးတော့ဣဇက်ကကျတော့နော်သူ့သားလိုပဲတောကောင်ကြီးကြိုက်သူ့သားကလည်းပဲမဲလိုက်ပြီးတော့မှအသက်ရှင်တာကိုဟုတ်လားနော်မဲလိုက်ပြီးမှအသက်ရှင်တယ်ဒါကြောင့်လို့လည်းပဲသူ့ရဲ့ရုပ်ခန္ဓာကိုလည်းကြည်လာဟုတ်မွေးမြင်ထူတယ်ဆိုတော့ဘာဖြစ်တော့မွေးမြင်ထူတယ်ဆိုတဲ့အခါနော်တောသွားလို့ရှိရင်အကောင်ပလောင်တွေကတိတ်ပြီးတော့သစိမ့်နဲ့မရအောင်လေနော်လူတွေဆိုရင်လူတွေအနဲ့နဲ့တောကောင်နဲ့မတူကြဘူးဆိုတော့ခုမှသူ့မှာအမွေးမြင်ထူတယ်ဆိုတော့တောသွားရင်လည်းပဲသူ့ရဲ့အနှံ့ကနော်ဒီလူရဲ့အနှံ့မျိုးနဲ့တိတ်ပြီးတော့စစ်ပိုင်းနဲ့နော်တောနဲ့လေးတွေလေးဖြစ်တဲ့ခါကျတော့တောကောင်လည်းပူရတတ်တယ်ဒါမှမဟုတ်သူ့သားသူ့ဖေကသူ့သားဘာလုပ်တာလဲသူအသက်ရွယ်ကြီးလာပြီးတော့မှနော်ဒီဘာမှမလုပ်နိုင်တော့တဲ့အခါမှာသူ့ရဲ့သားဦးကောင်းကြီးကိုပေးဖို့ကြံတဲ့အခါမှာသူ့သားကိုအမဲသွားလိုက်ပြီးတော့မှအဖေကြိုက်တဲ့အကောင်မျိုးရအောင်ယူရှာလာခဲ့ချက်ပြုတ်ထားကျွေးပြီးတော့မှအဖေနော်ဆူတောင်းပေးမယ်လို့သူအဲ့လိုပြောလိုက်တယ်အဲ့ဒီအချိန်မှာသွားနေတဲ့အချိန်သူ့အမေကသူ့ရဲ့သားအငယ်ကောင်ကိုအဲ့ဒါနဲ့ပူပေါင်းကြံပြီးတော့မှအဲ့ဒီသားဦးကောင်းကြီးကိုအငယ်ကောင်ရအောင်လုပ်ပေးလိုက်တယ်ဒီနေရာမှာ Father တို့ကြည့်လိုက်လို့ရှိရင်အကြီးနဲ့အငယ်ဆိုတာတကယ်တော့သူတို့ညောကအမွာဖြစ်နေတယ်ဒါကြောင့်မို့အကြီးငယ်ဆိုတာကအချိန်နဲရဲ့စက္ကန့်ပိုင်းမိနစ်ပိုင်းလေးချားလို့တာနဲ့အကြီးငယ်လည်းအဲ့လိုသတ်မှတ်တာပဲလို့ရှိရင်နှစ်ယောက်လုံးကတစ်ချိန်တည်းမှာပဲသူတို့ကတရီတဲ့တဲ့သူတွေဖြစ်တယ်ဒါကြောင့်မို့အကြီးငယ်ဆိုတာမရှိဘူးเนาะပြီးတော့မှเนาะအတလိုမျိုးခွဲခြားတာတွေမရှိဘူးဆိုတဲ့သဘောကိုလည်းပဲ Father တို့ဒီနေရာမှာတရားသဘောနဲ့မြင်ရမယ်မင်းငယ်ငါအကြီးငါ့ကိုပေးရမယ်မင်းကိုပေးရမယ်မဟုတ်ဘူးအဓိကကဘာလဲဆိုရင်တန်ဖိုးထားတတ်တဲ့သူတွေကိုနော် Father တို့ပေးတတ်ဖို့ကပို့ပြီးတော့မှအရေးကြီးတယ်ဆိုတော့ Father တို့မနှက်ခံထပ်ပြီးတော့မှဆက်သွားပါဦးမယ်အခုဟလာနော်ဒီအချိန်ပြည့်သွားပြီဆိုတော့နော် Father တို့ဒီမှာပဲရပ်နာကြရအောင်ဆိုတော့ခုနကတော့ Father တို့ Abraham နဲ့ Sarah တို့အကြောင်းသားသမီးထွန်းကားလာပြီဆိုတော့သူတို့ရဲ့နာမည် Abraham ကနေပြီးတော့ Abraham ပြောင်းသွားတယ်စာရဲကနေပြီးတော့ Sarah ကိုပြောင်းသွားတယ်ဆိုတဲ့အကြောင်းဟလာနော်ဆိုတဲ့အကြောင်းပြီးတော့မှသူတို့ရဲ့သား Isaac နော်သားအဒီပါလဲသူ့ရဲ့မျိုးသမီးက Rebecca သူတို့မှာအမွာသားနှစ်ယောက်ရတယ်ဆိုတဲ့အကြောင်းဒီကနေ့ Father တို့နော်ဒီတွေ့ရှိရတယ်ပေါ့နော်တွေ့ရှိရတယ်ဟုတ်ကဲ့ပါခုနော် Father တို့ဒီဘုရားရှင်ပေးလာတဲ့တဏှာရဲ့အတွက်နော် Father တို့အတူတူကနော်ဒီကျမ်းစာလေးတွေကိုလေ့လာခွင့်ရတဲ့အတွက်ဘုရားရှင်ကိုကျေးဇူးတင်ကြပါစို့ခမည်းတော်သားတော်တန်ရှင်းတော်ဝိညာဉ်တော်ဤနာမတော်မြတ်၌အာမင်။အိုဘုရားသခင်ဤတနာ၏ချိန်တွင်အတွင်း၌ကိုရောရှင်ဤလက်သမီးကိုထွန်းလန်းပေးသည့်အတွက်လည်းကိုရောရှင်အားကျေးဇူးတင်ပါသည်။ထို့တူကျမ်းစာလေ့လာခြင်း၌ပါဝင်ခဲ့ကြသောသူတူးချင်းစီတို့အပေါ်၌လည်းကိုရောရှင်ကောင်းကြီးသွန်လောင်းပြီးတော်မူခြင်းအပြင်တမန်ကျမ်းစာပေါ်၌ပုံမူ၍ချစ်တတ်သောတမန်ကျမ်းစာကိုပို့၍လေ့လာဖတ်ရှုလိုသောတမန်ကျမ်းစာကိုရှင်းသန်ကျင့်ကြံသောသူများဖြစ်နိုင်စေ၍ကိုရောရှင်သားသမီးကောင်းများဖြစ်နိုင်စေတော်မူပါအိဇော့ကဲ့သို့အရာရာကိုပေါ့တန်ခံယူတတ်သောသူများမဖြစ်စေဘဲယာကုပ်ကဲ့သို့အရာရာ၌တတိရှိစွာဖြင့်လေတပည့်တော်တို့အားရှင်းသန်နိုင်စေရန်လောက်ဆောင်နိုင်စေရန်ကျေးဇူးတော်သွန်လောင်းပြီးတော်မူပါမိကြောင်းနှိမ့်ချခြင်းဖြင့်တောင်းလျှောက်ကြပါသည်အာမင်ဖခင်သခင်သင်တို့နဲ့ရှိပါစေကိုရောဤဝိညာဉ်နဲ့လည်းရှိပါစေအလုံးစုံကိုတတ်နိုင်တော်မူသောခမည်းတော်သားတော်တန်ရှင်းသောဝိညာဉ်တော်ဤနာမတော်မြတ်၌ကျွန်တော်လက်တင်ခြင်းများ၎င်းဖခင်တန်ရှင်းသောမေတော်မာရိယာမေရိကျော်သောခင်မွန်တော်တန်စုစေတရားတမန်ပေါင်းသူတို့သူမြတ်အပေါင်း prophet အပေါင်းတရားတော်ကြောင့်သိခံတော်သူအပေါင်းသီလတဲ့အပေါင်းယဟန္တာပေါင်းတို့၏တောင်းလျှောက်ပေးခြင်းများ၎င်းတင်တို့၌နှက်ဆွေးတကိုတတိရှိသမျှနှင့်ယောဂဘေးပြပေါင်းကင်းဝေးကြပါစေသောအာမင်အားလုံးပဲ
ကျေးဇူးတင်ပါတယ်တင်တို့အားလုံးကိုလည်းပဲဖရာသခင်ဆက်လက်ပြီးတော့မှအလင်းကျေးဇူးများပေးသနာတော်မူပါစေ